အလုံးမဲမင်္ဂလာပါရှင်လိုက်စင်လေးတက်ပြီလားလို့တစ်ချက်လောက်ဝမ်းပေးကြပါဦးเนาะလိုက်စင်လေးတက်ပြီလားလို့တစ်ချက်လောက်ကောမန့်လေးပါမဲ့ပေးကြပါဦးရှင်ဝင်လာပြီဆိုရနဲ့အသေးလေးကြီးလေးတွေပေးပြီးတော့ဂရုလေးခု၅ခုမှာပက်ပလစ်လေးနဲ့ထက်ကလေးရှယ်ပေးပါဦးရှင်ဝင်လာပြီဆိုရနဲ့အသေးလေးကြီးလေးတွေပေးပြီးတော့ဂရုလေးခု၅ခုမှာပက်ပလစ်လေးနဲ့ထက်ကလေးရှယ်ပေးပါဦးရှင်လူလေးနည်းနည်းလောက်ဆောင်ပါမယ်เนาะဝင်လာပြီဆိုတာနဲ့အသေးလေးတွေကဲလေးတွေပေးပြီးတော့ဂရုလေးခု၅ခုလေးမှာပက်ပလစ်လေးနဲ့ထက်ကလေးရှယ်ပေးပါအောင်ရှင်လိုက်စင်လေးတက်ပြီလားလို့တစ်ချက်လောက်ကောမန့်လေးပါမှတ်ပေးပါအောင်เนาะလိုက်စင်လေးတက်ပြီလားတစ်ချက်လောက်မှတ်ပေးပါအောင်ရှင်ဒီနေ့မှဆိုရင်အရောင်လည်းအရန်တက်တာတယ် PTY ဂူလေးကိုရောင်းချပေးပါပဲဖြစ်ပါရဲ့เนาะဝင်လာပြီဆိုတာနဲ့အသေးလေးတွေကဲလေးတွေပေးပြီးတော့ဂရုလေးခု၅ခုမှာပက်ပလစ်လေးနဲ့ထက်ကလေးရှယ်ပေးပါအောင်ရှင်ဒီနေ့မှာအရေးကြီးလေအများကြီးရောင်းချပေးတော့မှာပဲเนาะအသေးလေးကလေးပေးပြီးတော့ဂရုလေးခု၅ခုမှာပက်ပလစ်လေးနဲ့ထက်ကလေးရှယ်ပေးပါဦးရှင်လူလေးနည်းနည်းလောက်စောင့်ပါမယ်เนาะလိုက်စီလေးတက်ပြီလားလို့တစ်ချက်လောက်ကောမန့်လေးမှာမှတ်ပေးပါဦးเนาะမှတ်ချပြီကောမန့်မှာညာလိုက်စီလေးတက်ပြီလားလို့ကောမန့်လေးမှာတစ်ချက်လောက်ဟိုင်းပေးကြပါဦးရှင်ဝင်လာပြီဆိုတာနဲ့အသေးလေးတွေကဲလေးတွေပေးပြီးတော့ဂရုလေးခု၅ခုလေးမှာပက်ပလစ်လေးနဲ့ထက်ကလေးရှယ်ပေးပါအောင်ရှင်ဝင်လာပြီဆိုတာနဲ့အသေးလေးတွေကဲလေးတွေပေးပြီးတော့ဂရုလေးခု၅ခုလေးမှာပက်ပလစ်လေးနဲ့ထက်ကလေးရှယ်ပေးပါအောင်ရှင်ဒီနေ့မှာအယောင်နဲ့အရန်တက်တာတဲ့ PTY ကို like ကလေးကိုစပါပြီနော် comment ကိုတက်လာဝင်လာပြီဆိုတာနဲ့ comment တစ်ချက်လောက်မှတ်ပေးပါဦးเนาะ like စင်းလေးတက်မတက် comment တစ်ချက်လောက်မှတ်ပေးပါဦးရှင် like လေးကြာနေလို့ပါเนาะ comment လေးမှတ်ပေးကြပါဦးရှင်မမတို့ share ပုံမှန်မူတည်ပြီးတော့အရေးကြီးကြီးလေရောင်းချပေးတော့မှာဖြစ်တယ်လို့ဖုန်းပြီးလက်ဆောင် cancel မဲ့ကြီးလေအများကြီးဖောက်ပေးတော့မှာဖြစ်ပါတယ်เนาะ comment တက်လေလူလေးနည်းနည်းလောက်စောင့်ပါမယ်ရှင်ဝင်လာပြီဆိုတာနဲ့အသေးလေးတွေကဲလေးတွေပေးပြီးတော့ဂရုလေးခု၅ခုလေးမှာပက်ပလစ်လေးနဲ့ထက်ကလေးရှယ်ပေးကြပါအောင်ရှင်ဝင်လာပြီဆိုတာနဲ့အသေးလေးတွေကဲလေးတွေပေးပြပါဦးเนาะကောင်းတယ်ပီတီယာဒက်ကိုရယ်ကို၃သိန်းဝင်တင်ပါရှင်ချစ်ချင်တာလေးတွေကိုလည်း comment လေးမှာမှတ်ပြီးမေးလို့ရပါတယ်เนาะကျိုးကို lock up ပါပြီးရဲ့၃သိန်းနဲ့ဝင်တင်တော့ရှိလိုက်โอเคပါဖြတ်ပေးပါမယ်เนาะမမတို့ချစ်ချင်တာလေးတွေကို comment လေးမှာတစ်ချက်လောက်မှတ်ပေးပါရှင်လူလေးနည်းနည်းလောက်စောင့်ပါမယ်เนาะဝင်လာပြီဆိုတာနဲ့အသေးလေးတွေကဲလေးတွေပေးပြီးတော့ဂရုလေးခု၅ခုလေးမှာပက်ပလစ်လေးနဲ့ထက်ကလေးရှယ်ပေးကြပါအောင်ရှင်လက်ကောက်ပြပါရယ်โอเคပြပါမယ်เนาะမမလူလေးနည်းနည်းလောက်စောင့်ပါအောင်မယ်เนาะ comment လေးတစ်ချက်လောက်မှတ်ပေးပါရှင်လိုက်စင်းလေးတက်မတက်ကိုအားလုံးပဲမင်္ဂလာပါရှင်။ရွှေနဲ့ဒုက္ခမိသားစုမှကြိုဆိုလိုက်ပါရယ်။ဝိုက်ကိုချစ်သူပေါင်းစိတ်ချမ်းသာခြင်းဒုက္ခကိုယ်ကြက်မှခြင်းဒုက္ခနဲ့ပြည့်စုံပါစေလို့ရွှေနဲ့ဒုက္ခမိသားစုမှဆုမကောင်တောင်းပေးလိုက်ပါရယ်ရှင်။ဟုတ်။ဒီနေ့မှာအရာကိုလည်းအရန်တက်တာတဲ့ PTY ကိုဝိုက်ကိုထယ်လေးကြီးကိုရောက်ချပေးမှာဖြစ်ပါရယ်နော်။ပလက်တီနဲ့အရာအလေးလေးရဆိုရင်အပီရောက်မှာတသိန်းကိုတထောင်လဲမယ်ဆိုရင်တသိန်းကို9000ပဲကြာရယ်နော်။ကြိုးကြိုးပက်ပက် guarantee မရောရင်ငွေလုံးဝမရောပါဘူးရှင်။အရာကိုလည်းအရန်တက်တာပါရယ်နော်။ညီမလေးဦးစီမှာဆိုရင်ကြပ်ပြလိုက်ပါမယ်နော်ညီမလက်မှာဆက်ထားရလဲဆိုလီယာဆိုရင် तू က grand chain လေးက तू က2 grand စွန်းစွန်းလေးရှိမယ်ရှင် grand chain လေးက2 grand စွန်းစွန်းလေးရှိမယ်နော်ဒီနေ့ည license လေးနဲ့ဆိုရင်6သိန်းဝင်းကျင်လေးနဲ့ရပါမယ်ရှင် तू ကကြတော့ပုံစံလေးက2 queen ပုံစံဒီဇိုင်းလေးနော်ဒီဇိုင်းပုံစံလေးကကြတော့2 queen ပုံစံလေးရှင်ဆက်ဖြတ်လေးနဲ့တော်တော်လေးလာရင်နော်ဒါလေးဆိုရင်လက်တိုင်းလေးက30ရှိပါရဲ့ရှင် तू ကယောက်ျားလေးရောမိန်းကလေးရောဝတ်လို့ရရင်နော်ဒီဇိုင်းလေးကကြတော့ကြားရောမှာဝတ်လို့ရပါတယ်ရှင်အလိမ်လေးတွေပြပေးပါ။ Okay မမပြပေးပါမယ်ရှင်။ဒီဘက်ကကြတော့ yellow gold လေးเนาะဒါလေးဆိုရင် तू က crown ပုံစံလေးသွားမယ်ရှင်။ crown ပုံစံလေးကိုမှချစ်စားလေးเนาะဒါလေးဆိုရင် तू က grand chain လေးက1 grand စွန်းစွန်းလေးရှိမယ်ရှင်။ဒီနေ့ည license လေးနဲ့ဆိုရင်ဒါလေးကို4သိန်းစွန်းစွန်းလေးနဲ့ယူပါရှင်။4သိန်းစွန်းစွန်းလေးနဲ့ရပါမယ်เนาะ။ तू ကကြတော့ crown ပုံစံလေးသွားမယ်ရှင်။ तू ကကြတော့ yellow gold လေးเนาะဒါလေးဆိုတော်တော်လေးလာရဲ့ရှင်။5 grand ဆိုဘယ်လောက်လဲ။ Okay မမတက်ပေးပါမယ်เนาะ။ဆွဲကြိုးလေးညီမလေးပြင်မှာဆွဲထားရယ်ဆွဲကြိုးလေးဆိုရင် तू က
ဘယက်ပုံစံလေးတွားရယ်နော်နှစ်ကြိုးပုံစံလေးသူကကြတော့အတန်းနဲ့တန်းနဲ့ဘရက်ပုံစံလေးတွားရရှင်။သူကကြတော့ဆက်ရှိလက်မလဲပေါ်စားကြီးနော်။သူက adjust ပါရဲ့အတွက်ကြောင့်မလို့အတိုးလျှော်လေးလုပ်ပြီးတော့ဝေးလို့ရရရှင်။ဒါလေးဆိုရင်သူက6 grand ကြော်ကြော်လေးရှိမယ်နော်။ဒီနေ့ည license လေးနဲ့ဆိုရင်ဒါလေးကို19သိန်းဝန်းကျင်လေးနဲ့ယူပါရှင်။19သိန်းဝန်းကျင်လေးနဲ့ရပါမယ်နော်။ဟုတ်။လက်ကောက်လေးတွေပြန်ပြီးပြပေးမယ်နော်။လက်ကောက်လေးတွေပြပေးပါမယ်ရှင်။လက်ကောက်လေးဆိုရင်ဒီလက်ကောက်လေးอ่ะဆိုရင် तू อ่ะ white gold မှာဘောလုံးဟန်ချင်းလေးเนาะဘောလုံးဟန်ချင်းလေးဒါလေးဆိုရင် तू อ่ะတလုံးကြီးဘောလုံးတလုံးကြီးဒီတိုင်းမှာဆက်ဖြက်လေးတွေပါရဲ့အတွက်ကြောင့်မလို့ तू อ่ะဝစ်လိုက်ရင်လုံးဝဘလင်းဘလင်းလှတော့လေးပဲเนาะဒါလေးဆိုရင် तू อ่ะ grand chain လေးဆိုရင် 5 grand ကြော်ကြော်လေးရှိမယ်ရှင် grand chain လေးဆိုရင် 5 grand ကြော်ကြော်လေးရှိမယ်เนาะဒီညာ license လေးနဲ့ဆိုရင်ဒါလေးကို16သိန်းဝန်းကျင်လေးနဲ့ရပါမယ်ရှင်16သိန်းဝန်းကျင်လေးနဲ့ရပါမယ်เนาะ तू อ่ะကြတော့ white gold မှာ तू อ่ะဘောလုံးမှာဆက်ဖြက်လေးနေเนาะတော်တော်လေးလာရရှင်ဒါလေးဆိုရင်သူက adjust ပါရဲ့အတွက်ကြောင့်မလို့လက်အတိုင်းလေးရလည်းမတော်မှာမပူရဘူးเนาะတော်တော်လေးလာပါရဲ့ရှင်ဒီဘက်ကလက်ကောက်လေးဟန်ချင်းလေးရဆိုရင် तू က3 color လေးเนาะ तू က yellow ကိုရယ် white ကိုရယ် pink ကိုရယ်3 color ဟန်ချင်းလေးဒါလေးဆိုတော်တော်လေးကိုလာရင်เนาะဒါလေးဆိုရင်ခုမှထွက်ထားတဲ့ design လေးဒါလေးဆိုရင် तू က grand chain လေးရဆိုရင်လည်း6 grand စုံစုံလေးပဲရှိရဲ့ရှင်6 grand စုံစုံလေးပဲရှိရဲ့เนาะဒီနေ့ည license လေးနဲ့ဆိုရင်ဒီဟာလေးကို18သိန်းစွန်းစွန်းလေးနဲ့ရမယ်ရှင့်18သိန်းစွန်းစွန်းလေးနဲ့ရမယ်เนาะ तू က3 color ကြိုးလေး तू က3ကြိုးဆက်လေးเนาะ3 color ကြိုးလေးတော်တော်လေးကိုလာရဲ့ဒီပုံစံလေးကဒါလေးကအခုမှထွက်ထားတဲ့ design လေးเนาะ3 million ကြိုးလေးတွေပြပေးပါဟုတ်ကဲ့မမပြပေးပါမယ်ရှင့်ချစ်ချင်တာလေးတွေကို comment လေးမှာ message ထားပါအောင်เนาะပြပေးပါမယ်ရှင့် decoration လေးက3သိန်းစွန်းစွန်းလေးနဲ့ရပါမယ်ရှင့်3သိန်းဝန်းကျင်လေးနဲ့ရပါမယ်เนาะမမဟုတ်ကွာကြအရောင်းလည်းအရန်တက်တာရယ်เนาะဒီမှာဆိုရင်အပီရောက်မှာတသိန်းုံတသောင်းလဲမေဆိုရင်တသိန်းုံ900အရောင်းတက်အလဲ 5% ပဲရှိရယ်ဒီမှာဆိုရင်ရွှေနဲ့ဒုက္ခမှာဆိုရင်အရန်အရောင်းလည်းတက်တာရယ်เนาะကြိုးကြိုးပက်ပက် grand chain မျောရင်ငွေလုံးဝမလျှော်ဘူးရှင့်ကြိုးကြိုးပက်ပက်ပြက်စီးစီးလည်းလုံးဝမရှိဘူးเนาะဒီမှာဆိုရင်ကတော့ထဲလဲပြီးတော့ဝေးလို့ရရယ်နောက်ကျတော့ညီမတို့စီရ white gold ရ AU750 Italy 80k 66เนาะပြန်ချင်းရင်ရောရပါတယ်ရှင့်ရပါတယ်ပြန်ချင်းရင်တသိန်းုံ900လေးပဲလျှော်ပါမယ်เนาะအရောက်လေးကတော့အရန်တက်တာပါရဲ့ရှင့်ချစ်ချင်တာလေးတွေကို comment လေးမှာတစ်ချက်လောက်မှန်ပေးပါဦးเนาะတယောက်ချစ်စီတိုင်းကိုပြပေးပါမယ်ရှင့်ချစ်ချင်တာလေးတွေကို comment လေးမှာမှန်ပေးပါဦးเนาะဒီမှာကတော့အရောက်လေးလည်းအရန်တက်တာပါရဲ့ရှင့်ဒါလေးတွေဆိုရင် तू ကနှစ်ပင်လိန်ဂျိုးလေးတွေเนาะ तू က white gold ကိုမှနှစ်ပင်လိန်ဂျိုးလေးတွေ तू ကအကြံလုံးဝခံတယ် daily 6ဝေးလို့လည်းအဆင်ပြေရယ်เนาะဒါလေးဆိုရင်လုံးဝလူငယ်လူငယ်လူကြီးလုံးဝဝင်လို့ရရဲ့ကြားအောင်ပါတော့သူကကြတော့ကြားအောင်ပါအမျိုးသားနေနေအမျိုးသမီးနေနေဝင်လို့ရရဲ့ဒီဇိုင်းလေးဒါလေးဆိုရင် grand chain လေးတွေဆိုရင်လည်း तू က6 grand ကြော်ကြော်လေးပဲရှိမယ်เนาะဒါလေးဆိုရင်19သိန်းဝန်းကျင်လေးနဲ့ရမယ်ရှင့် तू ကကြတော့အရှိရဆိုရင်19 18အစုံရှိရယ်เนาะဒါလေးဆိုတော်တော်လေးလာရယ်အကျန်းဝင်လို့ရရယ်ဒါလေးဆို daily ချပြီးတော့ဝင်လို့တောင်ရရယ်ညီမတို့စီက white gold လေးတွေကအယောင်လုံးဝမကြောက်ဘူးเนาะရေးထီလေးလက်လေးပဲ तू ကတော်တော်လေးကိုလာရယ်ကျိုင်းနေတဲ့ဆိုရင် screen shot လေးရိုက်ပြီးတော့ pay messenger လေးကိုသွားပေးပါရှင့်။ဒါလေးဆိုတော်တော်လေးလာရယ်เนาะအကြံလေးလုံးဝခံနေရှင့်။နှစ်ပင်လေးဂျိုးလေးတွေဒီဒီဇိုင်းလေးဆိုတော်တော်လေးကိုလာရယ်။ချစ်ချင်တာလေးတွေကို comment လေးမှာတစ်ချက်လောက်မှန်ပေးကြပါရှင့်။ပြပေးပါမယ်เนาะမမ။ကောမန့်လေးမှာချစ်ချင်တာလေးကိုမှတ်ပေးကြပါအောင်ရှင့်ချစ်ချင်တာလေးကိုကောမန့်လေးမှာတစ်ချက်လောက်မှတ်ပေးကြပါအောင်ရှင့်ပြန်လဲရင်နဲ့ပေါက်ဈေးနဲ့ပေါက်ဈေးရဲ့ 5% လာတယ်မဟုတ်ပါဘူးရှင့်တသိန်းကိုမှမမ9000ပါရှင့်ပြန်လဲမယ်ဆိုရင်မမတို့ကအရောက်တက်အလဲ 5% ရှိပါရယ်เนาะမမတို့ပေါက်ဈေးလေးနဲ့ရောင်းချင်နေဆိုရင်လည်းအခြေခံ market ပေါက်ဈေးလေးနဲ့ပြန်ပြီးတော့ဝယ်ပေးပါရရှင်အရောက်လဲရလည်းအရန်တက်တာရယ်เนาะမမတို့က percentage နဲ့လည်းရောင်းလို့ရသလိုအခြေခံ market ပေါက်ဈေးလေးနဲ့လည်းရောင်းလို့ရပါရရှင်မမတို့အတွက်ရွေးချယ်စရာရှိပါရယ်เนาะမမဝစ်ထားတဲ့လက်စွပ်လေးကဘယ်လောက်လဲတဲ့ကျိုးပြက်ဆိုရင်လည်းဘယ်လိုဆုံးလဲတဲ့ညီမတို့စီမှာဆိုရင်เนาะမမကျိုးကျိုးပိပက်ပျက်စီးစေးလုံးဝမယူပါဘူးရှင်
crunching mio ngui long wa myo ba au no mama lo chou twa di pet twa di shi do ai apai sa li di ba kaw pi lo crunching chain chi lai de ka ma mama lo paung cha le ya crunching ne kwet di be so ngui long wa myo ba au no mama jet si si ya do di ma long wa ma shi ba au shin wit tha le lesso ka de ba le nyi ma wit tha le lesso li di ya mama white ko li di no pt ba shin ho ho ba le shin da li so yin tu wa อีตองโจลีเนาะดีโจลีဆိုရင်อีตองโจลีဒါလေးဆိုရင် grand chain လေးက तू อ่ะ 4 grand จ่อจ่อ 5 grand ဒီပါပဲရှိရဲ့เนาะဒါလေးဆိုရင်4 day win ညီနေရပါမယ်ရှင်ဒါလေးဆို तू อ่ะ daily 6 win လို့လဲအဆင်ပြေရဲ့เนาะလုံးဝကိုကြားမမီ win လို့ရရဲ့လုံးဝတော်တော်လေးကိုလာရဲ့ရှင်သူ့ရဲ့အရှိအားဆိုရင်လဲ15လက်မ16လက်မ18လက်မ level size လေးပဲဖြစ်ပါရဲ့เนาะလုံးဝကိုချစ်စရာလေးပါရှင်ဒါလေးဆိုရင်ကြားမ win လို့ရရဲ့เนาะ daily 6 win လို့လဲရရဲ့ရှင် तू อ่ะတင်းတန်းသွားရဲ့ပဲဒီကြောင်းသွားရဲ့ပဲဖြစ်ဖြစ်မိမီတို့စင်နေလဲစင်လို့ရရဲ့เนาะဒါလေးဆိုတော်တော်လေးလာရဲ့ရှင်ကျန်နေတဲ့ဆိုရင် screenshot လေးရိုက်ပြီးရောပြင် messenger လေးကိုတစ်ချက်လောက်သွားပြပါနော်မမ။မမပန်လီယာ high နဲ့ high ဟုတ် high ပါရှင့်။ကြည့်ရှင်သားလေးတွေကို comment လေးမှာတစ်ချက်လောက်မှန်ပေးကြပါဦးနော်။တယောက်ချင်းစီတိုင်းကိုပြပြပါမယ်ရှင့်။ဒါလေးဆိုရင်စီတူလင်ဂျိုးလေးနော်။ဒီရလေးဆိုရင်စီတူလင်ဂျိုးလေးဒါလေးဆိုရင် grand chain လေးကသူက5 grand ဆုံးဆုံးလေးပဲရှိမယ်ရှင့် grand chain လေးဆိုရင်လည်း5 grand ဆုံးဆုံးလေးရှိမယ်เนาะဒီညလိုက်စင်စင်လေးနဲ့ဆိုရင်15သိန်းဆုံးဆုံးလေးနဲ့ယူပါရှင့်15သိန်းဆုံးဆုံးလေးနဲ့ယူပါเนาะသူကအရှိအားဆိုရင်16လက်မ level size ပဲဖြစ်ပါရဲ့ရှင့်တော်တော်လေးလာရယ်เนาะဒါလေးဆိုရင်စီတူလင်ဂျိုးလေးဒီဇိုင်းလေးကတော့တော်တော်လေးလာရယ်ယောက်ျားလေးဝေလေးเนาะဒါလေးဆိုရင်ယောက်ျားလေးဝေဂျိုးလေးရှင့်ကြိုက်နေတဲ့ဆိုရင် screenshot လေးရိုက်ပြီးရောပြင် messenger လေးကိုတစ်ချက်လောက်သွားပြပါရှင့်ကြောက်ဝင်လीเนาะဒါလေးဆိုတော်တော်လေးလာရဲ့စီတူလင်ချိုးလေးပါရှင့်ကြည့်ချင်တာလေးတွေကိုမှန်ပေးကြပါရှင့်ကြည့်ချင်တာလေးတွေကိုမှန်ပေးကြပါရှင့်မမတို့ရဲ့ရှယ်ယာပုံမှာမူတည်ပြီးတော့အရေးကြီးရောအဖုံးပေလက်ဆောင်ကဆယ်မေးလေးတွေလည်းအများကြီးဖောက်ပြီးသွားမှာပဲဖြစ်ပါရယ်เนาะဒီမှာဆိုရင်ကတော့များများလေးရှယ်ပေးပါအောင်ရှင့်လူလေးခု၅ခုမှာဝင်လာပြီးဆိုရနဲ့ထက်ခါထက်ခါလေးရှယ်ပေးကြပါအောင်ရှင့်ဒီငယ်လေးရဆိုရင် तू က grand chain လေးရဆိုရင် तू က 1 grand ဆုံးဆုံးလေးရှိမယ်ရှင့် 1 grand ဆုံးဆုံးလေးရှိမယ်เนาะတိရွက်ပုံစံလေး white ကိုယ်မှာတိရွက်ပုံစံလေး तू ကဆက်ဖြတ်လေးနဲ့ဆိုတအားလာတော့ပဲဒါလေးဆိုရင်5သိန်းဝန်းကျင်လေးနဲ့ရမယ်ရှင့်5သိန်းဝန်းကျင်လေးနဲ့ရမယ်เนาะဒီလိုအဟန့်ဒီလိုဒီဇိုင်းမျိုးကို5သိန်းဝန်းကျင်လေးနဲ့ရမှာရှင့်လုံးဝကိုလာတော့လေးပဲเนาะဆက်ဖြတ်လေးနဲ့ဆိုတော့အဝေးရချင်းတော်တော်ကိုပေါ်တယ်ရှင့်လုံးဝလာတော့ပဲကြိုက်နေတဲ့တယ်ဆိုရင် screenshot လေးရိုက်ပြီးရောပြင် messenger လေးကိုတစ်ချက်လောက်သွားပေးကြပါရှင့်ပေး messenger လေးကိုတစ်ချက်လောက်တောက်ပြပါနော်အရန်လာရဲ့ဟုတ်ကဲ့လာပါရဲ့ရှင့်ချစ်ချင်တာလေးတွေကိုမန်လေးမှာတစ်ချက်လောက်မမေ့ကြပါဘူးနော်ဒါလေးဆိုရင်နှစ်ဆွဲလေးနော်နှစ်ကြိုးပုံစံလေးတွားကြတော့နှစ်တန်းသွားနှစ်ဆွဲလေးနော်ဒါလေးဆိုရင် grand chain လေးက2 grand ဆွန်းဆွန်းလေးရှိမယ်ရှင့်2 grand ဆွန်းဆွန်းလေးရှိမယ်နော်ဒီနေ့ည license လေးနဲ့ဆိုရင်9သိန်းဆွန်းဆွန်းလေးနဲ့ရမယ်ရှင့်9သိန်းဆွန်းဆွန်းလေးနဲ့ရမယ်နော်အဲ့လေးဆိုရင် white ကိုမှနှစ်ဆွဲလေးလုံးဝချစ်စရာလေးနော် grand chain လေးကလည်း2 grand ဆွန်းဆွန်းလေးပဲရှိရဲဒီနေ့ည license လေးနဲ့ဆိုရင်9သိန်းဝန်းကျင်လေးနဲ့ယူပါရှင်ဒါလေးဆိုတော်တော်လေးလာရယ်နော်သူက fancy လို့တော့မထင်ရဘူးသူကပွဲတိတ်အောင်မှဝေးလို့အဆင်ပြေရယ်ဒါလေးဆိုတော်တော်လေးလာရယ်ရှင်ကြမ်းကြီးတက်တက်ဆိုရင် screenshot လေးရိုက်ပြီးတော့ပြင် messenger လေးကိုတစ်ချက်လောက်သွားပေးကြပါရှင်မင်္ဂလာပါရယ်ဟုတ်ကဲ့မမမင်္ဂလာပါရှင် 3 color hand chain လေးပြပါတဲ့ဟုတ် 3 color hand chain လေးဆိုရင်ဒီမှာမမညီမလက်မှာဆွဲထားတာဆိုရင်ဒါ3 color လေးပဲ။ तू อ่ะ yellow ကိုရယ် white ကိုရယ် pink ကိုရယ် 3 color hand chain လေးเนาะ तू อ่ะကြတော့ကျိုးကလည်း3ကျိုးပုံစံလေး3ကျိုးသွားထားတာ။ဒါလေးဆိုတော်တော်လာတော်လေးပဲ။ design လေးကလည်းဒီတစ်ခုပဲရှိတာ။ခုမှထပ်ထားလေးเนาะတော်တော်လေးလာရယ်။ဒါလေးဆိုရင် grand chain လေးဆိုရင်လည်းတအားမမြအောင်เนาะ။ तू อ่ะ grand chain လေးဆိုလည်း6 grand စွန်းစွန်းလေးပဲရှိမှာရှင့်။ဒီည license လေးနဲ့ဆိုရင်ဒါလေးကို18သိန်းဝန်းကျင်လေးနဲ့ရပါမယ်ရှင့်18သိန်းဝန်းကျင်လေးနဲ့ရပါမယ်เนาะ decoration ကို3သိန်းစွန်းစွန်းလေးပါပဲရှင့် decoration ကို3သိန်းစွန်းစွန်းလေးနဲ့ရပါမယ်ရှင့်ချစ်ချင်တာလေးတွေကို comment တွေမှာတစ်ချက်လောက်မှမေးကြပါအောင်အရေးကြီးလေအများကြီးရောက်ချပေးသွားပါပါเนาะ decoration ကို3သိန်းဝန်းကျင်လေးနဲ့ရပါမယ်ရှင့်3သိန်းဝန်းကျင်လေးနဲ့ရပါမယ်เนาะမမဒါ
ါလေးဆိုရင်ဟန်ဂျိန်လေးနဲ့စင်တူလေးเนาะဒါလေးဆိုရင်ဆွေးကျူလေးကဟန်ဂျိန်လေးနဲ့တစ်ဆက်စာရမယ်ရှင့်ဒီဟန်ဂျိန်လေးနဲ့တစ်ဆက်စာရပါမယ်เนาะဘောလုံးဟန်ဂျိန်လေးဟန်ဂျိန်လေးနဲ့ဆွေးကျူလေးနဲ့ဆိုရင်တစ်ဆက်စာလိုချင်တဲ့မမကြီးဆိုရင်ဒါလေးယူပါရှင့်ဒါလေးဆိုရင် तू က grand chain လေးရဆိုရင်လည်း15 gram စွန်းစွန်းလေးရှိမယ်ရှင့်15 gram စွန်းစွန်းလေးရှိမယ်เนาะ तू က pty ကိုကိုယ်မှာဘောလုံးတစ်လုံးချင်းစီတိုင်းမှာဆက်ဖြက်လေးထည့်ပေးထားတဲ့အတွက်ကြောင့်မလို့လုံးဝကိုလာတော့လေးเนาะဒီညလိုက်စီစီလေးနဲ့ဆိုရင်ဒါလေးကို46သိန်းဝင်းကျင်လေးနဲ့ယူပါရှင့်46သိန်းဝင်းကျင်လေးနဲ့ရပါမယ်เนาะ तू ကအရှည်ကကြတော့18လက်မလဲပေါ်စိုက်ပါရှင့်18လက်မလဲပေါ်စိုက်ပါเนาะအခုဝတ်ထားတဲ့ဟန်ဂျိန်လေးနဲ့ဆိုရင် तू ကတစ်ဆက်စာပါရှင့်တစ်ဆက်စာပါเนาะလုံးဝကိုလာတော်တော်လာတော့လေးเนาะဒါလေးဆိုရင် तू ကဘောလုံးတစ်လုံးချင်းစီတိုင်းမှာဆက်ဖြက်လေးတွေထည့်ပေးထားတဲ့အတွက်ကြောင့်မလို့လုံးဝကိုဝတ်လိုက်ရင်ပေါ်တော့ပဲเนาะမမတို့အခြေခံပေါက်ဈေးကတဲ့ဘလောက်ကိုပြောရလဲညီမလေးတဲ့ပေါက်နေတဲ့မမအခြေခံပေါက်ဈေးလေးကိုပြောရပါရှင့်အခြေခံမားကတ်ပေါက်ဈေးလေးကိုပြောရပါเนาะမမလက်တီနယ်လေးရဲ့အခြေခံမားကတ်ပေါက်ဈေးလေးနဲ့ပြန်ပြီးတော့ဝယ်ပေးရလို့ပြောရပါရှင့်ကြာကြာဝစ်ချင်တဲ့အမတွေကြတော့မြတ်တာပေါ့เนาะမမတို့ကခဏလေးပဲဟိုချိန်အောင်လုပ်ချင်နေဆိုရင်ကတော့မမတို့ပါဆန်နေလေးနဲ့ရောင်းလို့လည်းရပါရဲ့ရှင့်အဲ့ဆိုရင်တော့မမတို့အယောင်လဲအရန်တက်တာသွားတာပေါ့ဒါမှမဟုတ်မမတို့ကဝစ်ထားလဲကြာပြီးမျက်ချင်နေဆိုရင်ကတော့မမတို့အခြေခံမားကတ်ပေါက်ဈေးလေးနဲ့လည်းပြန်ပြီးတော့ရောင်းလို့ရရဲ့ရှင့်အဲ့ဆိုရင် grand ဈေးတန်ရင်မမတို့မျက်ပါရဲ့ရှင့်ချစ်ချင်တာလေးတွေကို comment လေးမှာတစ်ချက်လောက်မှမေးကြပါဦးရှင့်ချစ်ချင်တာလေးတွေကို comment လေးမှာတစ်ချက်လောက်မှမေးကြပါဦးเนาะဝင်လာပြီးဆိုတာနဲ့အသေးလေးတွေကဲလေးတွေပြီးပြီးတော့ group လေးကငါကူလေးမှာ public လေးနဲ့ထက်ကလေး share ပေးကြပါဦးရှင့်ဒီနေ့ရဆိုရင်အယောင်လဲအရန်တက်တာတဲ့ pty ကိုအထည်လေးကိုရောင်းချပေးမှာပဲဖြစ်ပါရဲ့เนาะဒီမှာဆိုရင်ကတော့ platinum လေးရဲ့အယောင်လေးရဆိုရင်အပီယောင်မှာ3000ကို1000လဲမဲ့ဆိုရင်3000ကို9000ပဲကျပါတယ်ရှင့်သူကအယောင်တက်အလဲ 5% ပဲရှိရဲ့เนาะဒီမှာဆိုရင်ကြိုးကြိုးပက်ပက် grand chain မရောက်ရင်လုံးဝငွေမရောက်ပါဘူးရှင့်ရွှေနဲ့ဒုက္ခမှာပဲရှိပါရဲ့เนาะပျက်စီးစိတ်လုံးဝမယူပါဘူးရှင့်နှကွင်းလေးတွေပြပေးပါဟုတ်ကဲ့မမပြပေးပါမယ်ရှင့်နှကွင်းလေးတွေပြပေးပါမယ်เนาะနှကွင်းလေးတွေပြပေးပါမယ်ရှင့်ကြည့်ချင်တာလေးတွေကိုလည်း comment လေးမှာမမေးကြပါဘူးเนาะကြည့်ချင်တာလေးအကုန်လုံးပြပေးပါမယ်ရှင့်နကွင်းလေးဆိုရင်မမဒီနကွင်းလေးရှိမယ်ရှင့်သူကကြတော့ white ကိုမှတန်ဖိုးပုံစံလေးသွားမယ်เนาะဒါလေးဆိုရင်တော်တော်လေးလာရဲ့ရှင့် grand chain လေးရဆိုရင်လည်းသူက1 gram စွန်းစွန်းလေးရှိမယ်ရှင့်ဒီည license လေးနဲ့ဆိုရင်4သိန်းစွန်းစွန်းလေးနဲ့ရပါမယ်เนาะ4သိန်းစွန်းစွန်းလေးနဲ့ရပါမယ်ရှင့်သူကလုံးဝချစ်စရာလေးเนาะနကွင်းပုံစံလေးရဒီည license လေးနဲ့ဆိုရင်4သိန်းဝင်းစင်လေးနဲ့ရပါမယ်ရှင့်ကြိုင်းနေတက်တဲ့ဆိုရင် screenshot လေးရိုက်ပြီးတော့ payment စင်တာလေးကိုတစ်ချက်လောက်တော့ပေးကြပါเนาะမနေ့ကျရင်အက်ဒမင်လေးတွေကမနေ့9နာရီကနေပြီးတော့ညနေ9နာရီချီလက်ခံပြီးတော့ဖြေချပေးပါလိမ့်မယ်။တိုင်းနေတဲ့ရင်စကရင်ရှော့လေးရိုက်ပြီးတော့ပေးမင်စင်ကြာလေးကိုတစ်ချက်လောက်သွားပေးကြပါ။ချီစင်နာလေးတွေကိုလည်း comment လေးမှာတစ်ချက်လောက်မှမေးကြပါရှင့်။ချီစင်နာလေးတွေကိုမန်လေးမှာမှတ်ပေးပါတော့။တယောက်ချီစင်တိုင်းကိုပြပေးပါမယ်ရှင့်။decoration ကို3သိန်းဝင်းကျင်ပါရှင့် decoration ကို3သိန်းဝင်းကျင်ပါเนาะမမဒါလေးရဆိုရင် तू ကတူကလာကြိုးလေးเนาะဒါလေးဆိုရင်တူကလာကြိုးလေးဒါလေးဆိုရင်တူကလာကြိုးလေး तू က grand chain လေးရဆိုရင်လည်း3 gram စုံစုံလေးပဲရှိမယ်ရှင့်ဒီညလိုက်စင်စင်းလေးနဲ့ဆိုရင်10သိန်းဝင်းကျင်လေးနဲ့ယူပါရှင့်10သိန်းဝင်းကျင်လေးနဲ့ရပါမယ်เนาะတူကလာကြိုးလေးဒါလေးဆိုရင် yellow gold လေးနဲ့ဆက်ထားတာပင်ကိုလေးနဲ့ဒါလေးဆိုရင် grand chain လေးရဆိုရင် तू က3 gram စုံစုံလေးရှိမယ်เนาะ10သိန်းဝင်းကျင်လေးနဲ့ရပါမယ်ရှင့်သူကကြတော့အရှိလေးက16လက်မှတ်လဲပေါ်ဆိုင်ပဲဖြစ်ပါတယ်ကြိုင်နေတက်တဲ့ဆိုရင်စကွင်ရှော်လေးရိုက်ပြီးရောပေးမစင်ညာလေးကိုတစ်ချက်လောက်သွားပေးပါရှင့်ကြိုင်နေတက်တာလေးတွေကိုစကွင်ရှော်လေးရိုက်ပြီးရောပေးမစင်ညာလေးကိုတစ်ချက်လောက်သွားပေးပါရှင့်မနဲ့ကြရင် enemy လေးတွေကလက်ခံပြီးရောပြန်ပြီးရောစာလေးပြန်ကြပေးပါလိမ့်မယ်เนาะလေဘေးကဆွဲကြိုးလေးပြန်ပြပေးမယ်เนาะလေဘေးကဆွဲကြိုးလေးရဆိုရင် तू ကဘရက်ပုံစံလေးတွားရရှင့်နှစ်တန်းပုံစံလေးเนาะကြိုးလေးကနှစ်ကြိုးဆက်ပုံစံလေးတော့ဘာလို့လာတော်လေးပဲဖိရပုံစံလေးဒါလေးဆိုရင် तू က grand chain လေးရဆိုရင် 6 gram စုံစုံလေးရှိမယ်ရှင့်ဒီနေ့ည license လေးနဲ့ဆိုရင်19သိန်းဝင်းကျင်လေးနဲ့ရမယ်เนาะ19သိန်းဝင်းကျင်လေးနဲ့ရမှာပါရှင့်လုံးဝကိုချစ်စရာလေးပါเนาะဒါလေးဆိုရင် तू ကဘယ်ရပုံစံလေးလဲတော် तू က adjust ပါတဲ့အတွက်ကြောင့်မလို့အတင်းအတိုးလျှော်လေးရလဲလို့လို့ရတည်ရเนาะလုံးဝကိုချစ်စရာလေးဒါလေးဆိုရင် daily 6ဝက်လို့လဲအစင်ပြသလို့ပွဲလေးပါတယ်တက်မယ်ဆိုရင်လဲရိုးရိုးပွဲလေးကြီးဆိုရင်ဒါလေးကြီးဝတ်သွားလုံးဝကိုလာတော်လေးအားရပိုင်းကဝဲတာဘူးတဲ့အခုပြန်လဲရင်လည်းအခုပေါက်သေးပဲပေးပြီးတော့ 5% ပဲရှုံးတာလားညီမလေးရဲ့မဟုတ်ဘူးเนาะမမကပြန်ပြီးတော့လဲခြင်းနေဆိုရင်မမမနှစ်မျိုးရွေးချယ်ကြရရှိပါရဲ့ရှင့်တစ်မျိုးကကြတော့မမကပါဆန်နေလေးနဲ့ရောင်းတာရှိမယ်ရှင့်အယောင်တန်းအလဲ 5% အဲ့ကြတော့မမ
အပြီးရောက်ရင်တသိန်းကိုတတောင်လဲမဲ့ဆိုရင်တသိန်းကို900မယ်ရှုံးနေမယ်ရှင်ဒါမှမဟုတ်ဘုံမပါစနေနဲ့မြောင်းချင်မှုဆိုရင်လည်းအခြေခံမားကတ်ပေါက်ဈေးပေးပြီးတော့ဝယ်ပေးရရှင်ပေါက်ဈေးနဲ့ဝယ်တာတစ်ခုဒါမှမဟုတ်ရင်ပါစနေနဲ့ရောင်းတာတစ်ခုနှစ်ခုဝယ်လို့ရတယ်နော်နှစ်ခုရောင်းလို့ဝယ်လို့ရပါရဲ့ရှင်ဒီမှာလွတ်လွတ်စီမှာဆိုရင်အခြေခံမားကတ်ပေါက်ဈေးလေးနဲ့လည်းရောင်းလို့ဝယ်လို့ရတယ်လို့ပါစနေလေးနဲ့လည်းဝယ်လို့ရပါရဲ့ရှင်အဲ့လိုရှိပါရဲ့နော်မမတို့အစင်ပြေရဲ့နီလန်လေးနဲ့လုတ်ပေးပါရဲ့ရှင်အစင်ပြေတို့လို့လုတ်ပေးပါရဲ့နော်ဆိုင်လေးကိုတစ်ချက်လောက်လာခဲ့ပြပါနော်မမမမဝေခိုင်မင်္ဂလာပါဟုတ်ကဲ့မမမင်္ဂလာပါရှင်ဒါလေးဆိုရင်ကြွေးကလာဆွဲကြိုးလေးအခုလက်မှာဆွလက်မှာဝတ်ထားတဲ့ handling လေးနဲ့ဆိုရင် तू ကတက်ဆက်စာပဲနော်ဒါလေးဆိုရင်ကြွေးကလာလေးဒါလေးဆိုရင် grand chain လေးက14 grand ကြော်ကြော်လေးရှိမယ်ရှင်14 grand ကြော်ကြော်လေးရှိမယ်နော်ဒီချင်းက license လေးနဲ့ဆိုရင်44သိန်းဝင်းချင်းလေးနဲ့ရပါမယ်ရှင်44သိန်းဝင်းချင်းလေးနဲ့ရပါမယ်နော်ဒါလေးဆိုရင် handling လေးနဲ့တက်ဆက်စာပဲနော်ကြွေးကလာ handling လေးနဲ့တက်ဆက်စာလေးဒါလေးဆိုရင်ကြွေးကလာကြိုးလေးလုံးဝကိုလာတော့လေးတက်ဆက်စာလေးဆိုရင် whip ပေါ်တော်တော်လာရဲ့ဒါလေးဆိုရင် तू က daily 6ဝင်းတောင်မှနော်လုံးဝလာတော့လေးအကြံလုံးဝခံနေနော်ဒါလေးဆိုရင်ကျန်နေတဲ့ဆိုရင် screen shot လေးရိုက်ပြီးတော့ပေးမယ်စင်ညာလေးကိုတစ်ချက်လောက်တော့ပေးကြပါရှင်။မနေ့ကျရင် enemy လေးတွေကဖုန်းလက်ခံပြီးတော့ဖြေချပေးပါလိမ့်မယ်နော်။နှစဲလေးကြီးပြပေးမယ်နော်။မမနှစဲလေးအရင်ပြပေးလိုက်ပါမယ်ရှင်။ဒါလေးဆိုရင် तू က3 color နှစဲလေးနော်။3 color နှစဲလေး။ဒီနှစဲလေးဆိုရင်တော်တော်လေးလာတော့လေးနော်။ तू ကပွဲတက်ဝေလို့တောင်မှရှာရယ်နော်။လုံးဝအောင်လာတော့လေဒါလေးဆိုရင် grand chain လေးက4 grand ကြော်ကြော်လေးရှိမယ်ရှင့် 4 grand ကြော်ကြော်လေးရှိမယ်เนาะဒီနေ့ည license လေးနဲ့ဆိုရင်ဒါလေးကို12သိန်းဝန်းကျင်လေးနဲ့ရပါမယ်ရှင့်12သိန်းဝန်းကျင်လေးနဲ့ရပါမယ်เนาะ12သိန်းဝန်းကျင်လေးနဲ့ရပါမယ်ရှင့် 3 color လေးเนาะသူကအောက်ကဘောလုံးလေးတွေက white gold လေးနဲ့ pink gold လေးနဲ့ဆက်ထားတာအပေါ်မှာဆိုရင် yellow gold လေးနဲ့ 3 color လေးတော်တော်လေးလာရယ်เนาะဒါလေးဆိုရင်ပွဲတက်ဝတ်လို့တောင်မှရရယ်ကျန်နေတဲ့တဲ့ဆိုရင် screen shot လေးရိုက်ပြီးတော့ပေးမယ်စင်ကြလေးကိုတစ်ချက်လောက်တာပြပါရှင့်မနေ့ကျရင် enemy လေးတွေကစာပြစ်ကြပြပါလိမ့်မယ်နော်ကြည့်ရှင်တာလေးရှိရင်လည်း comment လေးမှာတစ်ချက်လောက်မှန်ပေးကြပါအောင်ရှင့်ဒါလေးဆိုရင် 3 color လက်ကောက်လေးနော်ဒါလေးဆိုရင် 3 color လက်ကောက်လေးဒါလေးဆိုရင် तू က grand chain လေးက6 grand ကြော်ကြော် 7 grand နီးပါးရှိပါတယ်ရှင့် grand chain လေးက 7 grand နီးပါးရှိပါတယ်ဒီနေ့ည license လေးနဲ့ဆိုရင်ဒါလေးကို20ဝင်းကျင်လေးနဲ့ယူပါရှင့်20ဝင်းကျင်လေးနဲ့ရှာပါမယ်เนาะဒါလေးဆိုရင်လက်အတိုင်းလေးရလဲသူကလက်အတိုင်းလေးကနှစ်လက်မနဲ့၄စိတ်ရှိပါရယ်เนาะလက်အတိုင်းလေးမတော်ပါလဲစိတ်ပူစရာမလိုပါဘူးရှင့်ဒါလေးဆိုတော်တော်လေးလာပါရယ်เนาะ decoration ကို3သိန်းဝင်းကျင်ပါရှင့် decoration ကို3သိန်းဝင်းကျင်ပါเนาะမမကြိုင်နေတဲ့တက်ဆိုရင် screen shot လေးရိုက်ပြီးရောပေးမယ်စင်စာလေးကိုတစ်ချက်လောက်တောက်ပေးပါရှင့်ဒါလေးဆိုရင်သူကလာဘောလုံးဟန်ချင်းလေးเนาะသူကဘောလုံးတစ်လုံးချင်းလေးတိုင်းမှာဆက်ဖြက်လေးနေဆိုတော့တော်တော်လေးကိုပေါ်တော့ပဲเนาะတော်တော်လေးလာရယ်ရှင့်တိုင်းနေတဲ့တဲ့ဆိုရင် screen shot လေးရိုက်ပြီးတော့ပြင်ပစင်ညာလေးကိုတစ်ချက်လောက်သွားပေးပါနော်။နှစဲလေးကြီးပြပေးပါအောင်နဲ့ဟုတ်ကဲ့မမပြပေးပါမယ်ရှင့်။နှကလေးကြီးပြပေးပါတဲ့ဟုတ်ကဲ့ပြပေးပါမယ်မမပြပေးပါမယ်ရှင့်။နှစဲလေးဆိုရင်ဒါဆိုရင်နှစ်ကြိုးသွားတဲ့နှစဲလေးနော်နှစ်ကြိုးသွားလေးလုံးဝအောင်ချစ်စရာလေး။ဒါလေးဆိုရင် grand chain လေးက2 grand စွန်းစွန်းလေးရှိမယ်ရှင့်။ဒီညာ license လေးနဲ့ဆိုရင်ဒါလေးကို9သိန်းဝန်းကျင်လေးနဲ့ရပါမယ်ရှင့်။9သိန်းဝန်းကျင်လေးနဲ့ရပါမယ်နော်လုံးဝအောင်ချစ်စရာလေးရှင့်ဒါလေးဆိုရင်သူက daily 6ဝယ်လို့လည်းအဆင်ပြေရလုံးဝလာတော့လေကျိုးလေးရလေတော်တော်လေးရှိရနော်တော်တော်လေးလာရရှင့်ကြိုင်နေတဲ့တဲ့ဆိုရင် screen shot လေးရိုက်ပြီးရောပြင်မစင်ညာလေးကိုတစ်ချက်လောက်တော့ပြပါနော်လုံးဝတော်တော်လေးလာရချစ်စရာလေးဒါလေးကြီးဆိုရင်လည်းဖောက်ဆိုလေးနေနော်သူကဖောက်ဆိုလေးတွေပင်တယ်လေးတွေနဲ့ထိုးရအောင်နော်ဖောက်ဆိုနဲ့ဆွဲလေးတွေဒါလေးဆိုရင်ตัวจ๋าတော့ပင့်ကိုလေးပင့်ကိုလေးတော်တော်လေးလာရယ်เนาะဒါလေးဆိုဒီလိုမျိုးလေးထိုးอ่ะနားမှာထိုးရအောင်လေးဆိုရင်ဒီလိုလေးထိုးပြရဒီလိုလေးထိုးပြရตัวဟမ်ဒါလေးဆိုတော်တော်လေးလာရယ်เนาะ grand chain လေးอ่ะဆိုရင်လဲ तू อ่ะ decoration ဝင်းကျင် तू อ่ะจ๋าတော့ decoration ซื้อๆလေးပဲရှိမှာရှင်ဒီလိုပင့်โดนะซွဲလေးဒါလေးဆိုရင်ပင့်ကိုလေးတော်တော်လေးလာရယ်เนาะ decoration ဝင်းကျင်ဆိုတော့သူက3သိန်းဝင်းကျင်လေးနဲ့ရမယ်ရှင့်3သိန်းဝင်းကျင်လေးနဲ့ရမယ်เนาะဒါလေးဆိုရင်ပင်ကိုလေးနှဆွဲလေးဥမှာဒီလိုပုံစံလေးဆိုတော်တော်လေးလာရယ်เนาะဒီလိုလေးပဲထိုးရဒီလိုလေးထိုးပြီးတော့ဝယ်ရဒါလေးဆိုရင်လုံးဝလာရယ်เนาะ daily ဝတ်လို့လည်းအဆင်ပြေရယ်ဒါလေးဆိုရင်ပင်ကိုလေးเนาะဒါလေးဆိုရင် decoration ကို3သိန်းဝင်းကျင်ပဲเนาะပေါ့ပေါ့ပါပါဒီတိုင်းလေးဝတ်လို့ရတယ်နေတိုင်း daily 6ဝတ်လို့လည်းရတယ်တင်းတန်းသွားရင်
တော့ဝါလာတော့လေဒီဇိုင်းအစုံလေးရှိမယ်နော်ဒီလိုပင်ထိုး20လေးတွေကိုဒီဇိုင်းအစုံလေးရှိမယ်ရှင့်သူကြိုက်နှစ်သက်တာလေးတွေကိုယူလို့ရတယ်နော်မမဒါလေးဆိုတော်တော်လေးလာရေဒေးလေးချောက်ဝေလို့လည်းရတယ်ပေါ့ပေါ့ပါပါလေးပဲကြိုက်နှစ်သက်သက်ဆိုရင်စောက်ရှော်လေးရိုက်ပြီးတော့ပြင်ဆင်စာလေးကိုတစ်ချက်လောက်တောက်ပြပါရှင့်နောက်ထပ်ဒီဇိုင်းလေးတွေလည်းရှိမယ်နော်ပြပြပါမယ်ရှင့်ဒါလေးဆိုလည်း3သိန်းဝန်းကျင်လေးပဲနော်လုံးဝအောင်လာတော့လေဒါလေးဆိုရင်များပုံစံလေးတွေနဲ့များတယ်လေးပေါ့တော်တော်လေးလာရယ်နော်ချိတ်ပုံစံလေးများပုံစံလေးတွေနဲ့အစုံရှိမယ်နော်ဒီဇိုင်းကတော့အစုံရှိရယ်ရှင့်သူကကြတော့ပေါ့ပေါ့ပါပါလေးဝေလို့ရရယ်နော်နေတိုင်း daily လေးချက်ဝေလို့ရတာပေါ့တင်းတန်းတော့အပြင်းတော့ဒါလေးဆိုတော်တော်လေးလာရယ်ကျိုင်းနေတဲ့ဆိုရင် screen shot လေးရိုက်ပြီးတော့ payment ဆင်ကြလေးကိုတစ်ချက်လောက်တော့ပြပါရှင့်ဒီလိုဒီဇိုင်းပုံစံအစုံကိုတော့ဒီမှာရပါချစ်စရာလေးဒါလေးဆိုရင်တော့ကြပေါ့ပေါ့ပါဒီလေးချဝေးလို့လည်းအဆင်ပြေရှင့် Instagram မှာ तू က Instagram စုစုလေးပဲရှိတော့じゃ3သိန်းကြော်ကြော်လေးပဲရှိမယ်เนาะချစ်စရာလေးကို comment လေးမှာတစ်ချက်လောက်မမေ့ကြပါအောင်ရှင့်ချစ်စရာလေးကို comment လေးမှာတစ်ချက်လောက်မမေ့ကြပါအောင်เนาะညီမလေးနားမှာဆွဲထားတယ်လို့မျိုးပင်ထိုးနဲ့ဆွဲလေးဆိုရင်ဒီမှာဒီဇိုင်းအစုံရှိရဲ့ရှင့်ဒီဇိုင်းအစုံရှိပါတယ်เนาะသူကကြတော့ပေါ့ပေါ့ပါပါ daily 6ဝီလို့လည်းအဆင်ပြေတယ်ဒါလေးဆိုရင်တင်းတန်းသွားကြောင်းသွားလုံးဝ daily 6ဝီလို့လာတယ်တော်တော်လေးကိုလာတယ်เนาะပင်ကိုလေးဒါလေးဆိုရင်တိုင်းနေတဲ့ဆိုရင် seven shot လေးရိုက်ပြီးတော့ပြင်ပင်စင်တာလေးမှာဒီဇိုင်းလေးတွေရွေးပေးလို့ရရယ်เนาะဒါလေးဆိုရင် decoration စူစူလေး3သိန်းဝန်းကျင်နေနဲ့ရမှာရှင့်3သိန်းဝန်းကျင်နေနဲ့ရမယ်เนาะဒီလိုနဲ့ဆွဲလေးလေးဆိုရင်ပြီးရောဒီလိုပုံစံလေးတွေလည်းရှိမယ်ဒါလေးဆိုရင်3ကံပုံစံလေး3ကံပုံစံလေးဒါလေးဆိုလည်းပင်ထိုးလေးနော်ဒါလေးဆိုတော်တော်လေးလာတယ်။ तू ကကျိုးကကြတော့အတူအရှိလုံးလို့ရရယ်နော်လုံးဝအရှိကြီးလည်းဆွဲလို့ရတယ်လို့တူတူလေးလည်းဆွဲလို့ရတယ် तू ကတော်တော်လေးလာရယ်ဒါလေးဆိုရင်လူငယ်ဆန်ဆန်လေးနော်ဒါလေးဆိုရင်လည်း decoration ဆုံးဆုံး3သိန်းကျော်ကျော်လေးနေပဲရမယ်ရှင့်။ချက်ချင်းတက်တက်ဆိုရင်စကွင်ကျော်လေးရိုက်ပြီးတော့ပြင်ပင်စင်တာလေးကိုတစ်ချက်လောက်သွားပြီနော်ဒါလေးဆို3ကံပုံစံလေးပင်ကိုလေးတော်တော်လေးလာရယ်ဒီဇိုင်းလေးတွေအဆုံရှိမယ်ရှင့်။ကြိုက်နေတဲ့ဆိုရင် screen shot လေးရိုက်ပြီးတော့ပြင်ပင်စင်တာလေးကိုတစ်ချက်လောက်သွားပြီနော်။မနေ့ရောင် enemy လေးတွေကစာလေးပြန်ကြပေးပါလိမ့်မယ်ရှင့်။နှစ်ဆွဲလေးတွေဆိုရင်ဒါလေးတွေပြပေးပါမယ်။ဒါလေးတော်တော်လေးလာရယ်။ तू ကပေါ့ပေါ့ပါပါဝေလို့ရရယ်။နေတိုင်းဝေလေးကြီးပေါ့။ daily ချဝေလို့ရရယ်။ဒါလေးဆိုရင်တော်တော်လေးဟုတ်။ तू အားကြီးလေးလေးပြင်ပင်လည်းမဟုတ်ဘူးလေ။ပေါ့ပေါ့ပါပါလေးဆိုချစ်စရာလေး design လေးဆိုရင်ဒီလိုပုံစံလေးရောရှိမယ်ဒါလေးဆိုဒီမှာပင်ရအခြေပဲဒီလို design လေးရှိမယ်เนาะဒါဆိုရင် yellow logo လေးဒါဆိုရင် yellow logo လေးတော်တော်လေးလာရဲ့ဒါလေးဆိုရင်ဒါလေးဆိုလဲ decoration စွန်းစွန်းလေးပဲရှိမှာเนาะ3သိန်းဝန်းကျင်လေးနဲ့ရမှာဒီလိုပုံစံလေးတွေကိုဒီပင်ထိုးနဲ့ဆွဲလေးတွေတော်တော်လေးလာရဲ့ဒီပင်ထိုးနဲ့ဆွဲလေးတွေကို3သိန်းစွန်းစွန်းလေးနဲ့ရမယ်ရှင့်ဒီဇိုင်းကတော့အဆုံရှိရယ်เนาะမမတို့ daily 6ဝေးလို့လဲအဆင်ပြေရယ်နေ့တိုင်း6ဝေးလို့ရရယ်เนาะပေါ့ပေါ့ပါပါပဲdaily ချဝေးလို့ရတယ်ထဲလဲဝေးလို့ရတယ်เนาะဒီမှာဆိုရင်3သိန်းဝန်းကျင်လေးနဲ့ရမယ်ရှင့်ဒီဇိုင်းအစုံကလာအဆုံရှိပါရဲ့ရှင့်ကြိုက်နေတဲ့တဲ့ဆိုရင် screen shot လေးရိုက်ပြီးတော့ပြင်ပင်စင်တာလေးကိုတစ်ချက်လောက်သွားပေးပါရှင့်ဒီဇိုင်းအစုံရှိပါရဲ့เนาะမမလက်ဆဲလေးတွေပြတ်ပြီးလိုက်ပါပြီရှင့်ချစ်ချင်တာလေးတွေကို comment လေးမှာတစ်ချက်လောက်မမေ့ကြပါအောင်ရှင့်ချစ်ချင်တာလေးတွေအကုန်လုံးကို comment လေးမှာမမေ့ကြပါအောင်ဝီလာပြီးဆိုတာနဲ့အသေးလေးတွေကဲလေးပြီးပြီးတော့ခရူလေးခု၅ခုမှာပက်ပလီလေးနဲ့ထက်ကလေး share ပေးကြပါအောင်ရှင့်ဒီနေ့မှဆိုရင်တဲလေးတို့ရဲ့ share ပေါ်မှာဘူးတည်ပြီးသွားတော့အရေးကြတယ်လေ share 1k ပြီးပြီးဆိုတာနဲ့အရေးကြတအူးနှုံးလေးရောက်ချပေးသွားမှာပဲဖြစ်ပါတယ်เนาะမမဒါအပြင်ကို formula lesson ကစမ်းမေးတွေအများကြီးလည်းဖောက်ပေးသွားမှာပဲဖြစ်ပါတယ်ရှင့်မင်္ဂလာပါ Okay မမမင်္ဂလာပါရှင့် 80k ပါလားမမဒါလေးတွေက 80k ပါရှင့်EU750 Italy 80k စစ်စစ်ပါเนาะမမ 80k လေးရောင်းချပေးနေရပါပါရှင့် 80k ပါเนาะမမခုနကတော့ပြရတဲ့ဆွဲလေးတွေက 80k လေးတွေပါရှင့်သူမှာဆိုရင် white ကို yellow ကို pink ကို3 color ရှိမယ်ရှင့် design ကလည်းအစုံရှိပါရဲ့เนาะဒါလေးဆိုရင်သူက white ကိုဆွဲကြိုးလေး white ကိုဆွဲကြိုးလေးဒါလေးဆိုရင်သူကဆွဲတီလုံးဝမလို့เนาะဆွဲတီလည်းတခါလေးပါပြီးသားသူကကြတော့လုံးဝဘရက်ပုံစံလေးသွားမယ်ဒါလေးဆိုရင် grand chain လေးက6 grand စုစုလေးရှိမယ်ရှင့်ဒီနေ့ည license လေးနဲ့ဆိုရင်18သိန်းဝန်းကျင်လေးနဲ့ရပါမယ်เนาะ18သိန်းဝန်းကျင်လေးနဲ့ရပါမယ်ရှင့်ဒီလို design မျိုးကိုဒါလေးဆိုရင်အရှိလေးက16လက်မှတ်လေးပေါ် size လေးเนาะသူကကြတော့ပွဲတက်ဝတ်လို့လည်းအဆင်ပြေတယ် daily ပဲချပြီးတော့ဝတ်မလားပွဲတက်ပဲဝတ်မလားဘလို့ပဲလာလာဝတ်လို့ရှာတယ်ဒီလိုပုံစံမျိုးကတော်တော်လေးလာရင်เนาะဒါဆိုရင်ဆွဲသည့်လုံးဝမလိုတော့ဘူးတော်တော်လေးကိုလာတော့လေး
ตัวพอลงลีมากว่าสับเพลีเราไปทาระสับเพลไปอ่ะตัวเจ้ามือดูเอาไว้อ่ะจีนเอามาตัวเปลี่ยนเปลี่ยนน่ะตัวตัวลีอุดลายเนาะใช่นี่แต่สุดยิ่งสับเพลชอลี่ย้ายไปอ๋อเป็นเหมือนสัญญาลีอุดเดชเราตอบไปบ้างเฟลี่ดาดีโลดาทายเนาะเพราะว่าจู่ว่าตัวชีโลว่าใจเดือดโลลูยายเนาะชีโลลี่และเฟลี่ยายเฟลี่สูชีสวยจริงชีชับละตัวจริงแน่ขาสูเปลี่ยนสวยไปตัวชับละตัวเราว่าลาตอเลยไปตัวเราว่าแฟนซีบงแต่มีวิลูยายเนาะตีลีปอปอปาปาลีไปตีแนนตัวจ้องตัวเราว่าวิลูยายกาลีสูจอดลีลายเนาะอะคือว่าพี่อุ้งลีใส่ไว้อเมริกาลีอะลอยนี่อะบ้านเนาะใส่มาเลยลาบิโออาปิลุยาบายเช่นแล้วเกาหลีกลับไปไหมเนาะทาริสุยนี่วิกาลาแล้วเกาหลีทาริสุยนี่วิกาลาแล้วเกาหลีทาริสุยตัวตัวลีอยู่ลายเนาะตัวเพื่อนบอกว่าลีตัวมีทาริสุยนี่กรันจิลีก้าสิกรันซูซูนี่ชิเมชิทีนี้น่าไลซินซินเนี่ยส่วนสักเสียงเต็งวันนี้เนี่ยยามเมชิตัววิกาลาแห่งจริงเนาะวิกาลาแล้วเกาหลีทาริสุยตัวคุณอาจารย์ลีมาซาร์โรไวโกลีเนี่ยตัวทาบิโอเพ่ป่วยลีมาซาร์โรตัวลาบิโอปิงโกเนี่ยไวโกลีซาทาชิตตอรีลายเนาะเยลูโกลีเดียวไปถ้าส่วนตัวเอเจสไปตัวจำมุลและอาจารย์ลีส่วนละตอเนาะและอาจารย์ส่วนเนี่ยเอเจสไปตัวจำมุลเอตัวโชเลลูดูใหญ่ถ้าลิสุตตอรีลายชิใจนี้จะส่วนสกุลโชลีใหญ่ปิโอปิมเป็นสัญญาลีอยู่เดชลาตาบิปาชิปิมเป็นสัญญาลีอยู่เดชลาตาบิปาเนาะมันได้ไปอย่างนี้แอดมินลีเดียซาบิลีเปียนบิโอพิจาบิปาลิมเมที่จะน่าลีดีโอเลยก็แม่ลีมาจะเช่าเราแม่งแกปีเป่าของฉันที่จะน่าลีดีโอก็แม่ลีมาจะเช่าเราแม่งแกปีเป่าของฉันทารีส่วนเนี่ยตัวไปแยกปงเงินลีตัวไอ้ตัวจะรอเสวยที่มันหลิวแล้วว่าไปแยกปงเงินลีตัวไอ้ตัวตัวโตลีอยู่ลายเนาะเสวยลีดีมาบอลงลีดีเทปีทาระทารีส่วนตัวโตลีลายตัวจะรอกรันเชียร์ลีอาส่วนเนี่ยตัวก็สิกรันส่วนลีชิมไปทีนี้ไลซีซีเนี่ยส่วนสกูเต้หุ่นยืนเนี่ยยามไม่ใช่สกูเต้หุ่นยืนเนี่ยยามาเนาะที่โลปงเนี่ยที่โลดซ้ายมือสกูเต้หุ่นยืนเนี่ยยามาตัวเอชียส่วนสกุนันละมาเลยบอสไซดีตัวเอชเลสเลยไปก็จะมองดูอัตโตชอเลยเราดูยายเนาะที่ดูทารีเดียตัวตัวลีลายแต่ส่วนที่ลงว่ามือเราตัวเปียปุ่งเงินลีตัวทาระลงว่าเช็ดเสียเลยเนาะเพื่อจะเพื่อวุ่นลงว่าลาตัวลีใช่นี่แต่ส่วนสกุนชอเลยย้ายเปียเป็นเมสเซนารีโอจะเช่าตัวไปบ้านเนาะทารีส่วนตัวตัวลีลายใช่ที่สินาลีอยู่เลยก็แม่ลีมาแม่งไปจับเอาเนาะที่สินาลีอยู่ก็แม่ลีมาแม่งไปจับเอาเช่นเวลาวิศวะเนี่ยเตลี่เกลี่ปีปีโอครูเลกุงาคุมาเปปลีลีเนี่ยทักขาทักขาลีเชฟีบ้างเช่นมาเรื่อยเชียบมามุดีบีตัวเราเอเจ้าลีเลยยังชาบีตามาเว็บไปเนาะเอเจ้าลีเลยยังชาบีตามาเว็บแต่รู้ฟงมีและสังกัดแซมเมลีเลยอันย้ายพาวิตามาเว็บไปเช่นที่สินาลีอยู่ก็แม่ลีมาแม่งไปจับเอาเช้าแม่เลี้ยงอยู่เลยใส่ตรงไหนลงมาเนาะชีใส่ใส่อะไรลงมาใส่ชิมาเนาะยังแม่เลี้ยงอยู่เลยใส่นี่มาลายเอาอาเปรูยาไปเช่นทารีอาส่วนนี้ดูว่าแป้งมวยปงเลยเนาะสับเพลีเนี่ยส่วนถ้าวิยาส่วนนี้จะตอลีอยู่ปอตอลีทารีส่วนนี้กรันเชลีก็ทุกคนส่วนนี้ชิมเช่นที่นี่ถ้าไลเซนซ์นี่เนี่ยส่วนชาวเต้หู้นี่เนี่ยยาบาเมเช่นไหวกูลีเนาะตัวแป้งมวยปงเลยอยู่มาสับเพลีเนี่ยดูเผาเยอะเราทายได้เผาสุดเลยเนาะทารีส่วนเราว่าลาตอลีถ้าเรื่องส่วนใหญ่ชาวเต้หู้นี่เนี่ยชิบานอ๋อเจ้าวิปปิติเสจุลีปิอาบิบายเขาแค่ปิอาบิบามิเช่ถ้าเรื่องส่วนใหญ่ชาวเต้หู้นี่เนี่ยยาบามิเช่ใจนี่แต่ส่วนใหญ่สวิงโชลี่ยาปิโอเป็นเหมือนสินาลีอุตเชลาวตาบิบานอ๋อเจ้าวิปปิติลีปิอาบิบามิตะกรังโกต้องเต้หู้นี่มาเช่ตะกรังโกต้องเต้หู้นี่มาเช่ลิมลิโจลีรีโอปิอาบิบายเขาแค่บุ๋มปิอาบิบามิเช่ที่สินาลีอุก็แม่ลีมาตะเชลาวมันบิบาเช่อโกโน่ปิอาบิบามิเนาะที่สินาลีตามันบิบาเช่สนเต้เนี่ยเราโทารีส่วนใหญ่เจ้ามาเวลูใหญ่เนาะอยากจะเลี้ยงเมคเลี้ยงเวลูใหญ่ใช่กรันเชลี่อาส่วนใหญ่ตัวฟอกกรันส่วนใหญ่ใช่ไหมใช่ทีนี้เราไลเซนซ์ลีเนี่ยส่วนใหญ่สไลเดย์วุ้นจีลีเนี่ยอยู่บ้านใช่สไลเดย์วุ้นจีลีเนี่ยยาบ้าไหมเนาะทารีส่วนใหญ่อีตรงจุลีทารีส่วนตัวตัวลีลายเนาะตัวอาจารย์ลีลงว่าแค่ไหนตัวลงว่าแบบเดียวตัวเดลี่เช่าเวลูใหญ่เนาะที่ยาลีเนี่ย
အရှိက15နေပြီးတော့18ထိရမယ်ရှင့်အရှိလေးဆိုရင်15နေပြီးတော့18ထိရမယ်ရှင့်ကျန်နေတဲ့တဲ့ဆိုရင်စကွင်ရှော်လေးရိုက်ပြီးတော့ပိတ်မစင်ကြလေးကိုတစ်ချက်လောက်သွားပေးပါနော်ဒါလေးဆိုရင်ယောက်ျားလေးမင်းကလေးဝတ်လို့ရရင်နော်ဒီဇိုင်းလေးရကြတော့လီလီကျိုးပါတာဟုတ်ကဲ့မမပြပေးပါမယ်ရှင့်ပုံစံလေးတွေကတော့အစုံရှိပါတယ်เนาะကြည့်ချင်တာလေးတွေကို comment လေးမှာတစ်ချက်လောက်မှမိခဲ့ကြပါအောင်ရှင့်ကြည့်ချင်တာလေးတွေအကုန်လုံးကိုပြပေးပါမယ်เนาะမမအယောင်လေးရဆိုရင် PT ရအပီအောင်မှာတသိန်းကိုတတောင်းလဲမဲ့ဆိုရင်တသိန်းကို900အယောင်တက်အလဲ 5% ပဲရှိပါရှင့်ကြိုးကြိုးပက်ပက် grand chain မရောငွေလုံးဝမရောပါဘူးရှင့်ဒီမှာဆိုရင်ပျက်စီးစေးလည်းလုံးဝမယူပါဘူးเนาะညီမတို့ရှင်တဲ့ဒုက္ခမှာဆိုရင်လုံးဝပျက်စီးစေးမယူတဲ့အပြင်အယောင်လေးရဆိုရင်လည်းအယောင်တက်အလဲ 5% ပဲရှိပါရဲ့ရှင့်ဒါပြီမမတို့ကိုအခြေခံ market ပေါက်ဈေးလေးနဲ့လည်းပြန်ပြီးတော့ဝယ်ပေးနေပါပြီရှင့်လီလီဂျိုးလေးပြပေးမယ်เนาะလီလီဂျိုးလေးပြပေးပါမယ်ရှင့်လီလီဂျိုးလေးပါပါရဲ့เนาะဒါလေးရဆိုရင်သူက grand chain လေးက2 grand ကြော်ကြော်လေးရှိမယ်ရှင့်ဒီနေ့ည license လေးနဲ့ဆိုရင်9သိန်းဝန်းကျင်လေးနဲ့ရပါမယ်เนาะ9သိန်းဝန်းကျင်လေးနဲ့ရပါမယ်ရှင့်လီလီဂျိုးလေးเนาะဒါဆိုရင်ယောက်ျားလေးရောမိန်းကလေးရောဝေးလို့ရပါတယ်ရှင့်ဒီဇိုင်းလေးကယောက်ျားလေးရောမိန်းကလေးရောဝေးလို့ရပါတယ်ရှင့်အရှိဆိုရင်သူက16လက်မလဲပေါ်စိုက်ပါရှင့်16လက်မလဲပေါ်စိုက်ပါเนาะဒီ white ကိုဂျိုးလေးရဆိုရင်လုံးဝချစ်စရာလေးเนาะလီလီဂျိုးလေးသူကကြတော့ဒီလေး6ဝေးလို့အဆင်ပြေရယ်လုံးဝတင်နေသွားចောင်းသွားလုံးဝဝစ်လို့ရရယ်เนาะဒါလေးဆိုလုံးဝချစ်စရာလေးចိုင်းနေတဲ့တဲ့ဆိုရင်စကွင်ရှော်လေးရိုက်ပြီးရောပေးမက်ဆန်ဂျာလေးကိုတစ်ချက်လောက်သွားပေးပါရှင့်ចိုင်းနေတဲ့တဲ့ဆိုရင်စကွင်ရှော်လေးရိုက်ပြီးရောပေးမက်ဆန်ဂျာလေးကိုတစ်ချက်လောက်သွားပေးပါရှင့်မနေ့ကျရင် enemy လေးတွေကစာလေးပြန်ကြပေးပါလိမ့်မယ်เนาะចៅဝစ်လေးတွေထပ်ပြပေးပါမယ်ရှင့်ចៅဝစ်လေးတွေပြပေးပါအောင်မယ်เนาะကြည့်ရှင်တာလေးတွေကို comment လေးမှာမပေးကြပါအောင်ရှင့်ညာလက်မှာဆွထားရဲ့ဝိထာရဲ့ handling လေးရဆိုရင် तू က three color လေးเนาะ तू က yellow ကိုရ white ကိုရ pink ကိုရ three color ဆက်လေးဒါလေးဆိုရင် तू က grand chain လေးရဆိုရင်လည်း तू က six grand စွန်းစွန်းလေးရှိမယ်ရှင့်ဒီနည်းနဲ့ license လေးနဲ့ဆိုရင်18သိန်းဝန်းကျင်လေးနဲ့ရပါမယ်เนาะ18သိန်းဝန်းကျင်လေးနဲ့ရပါမယ်ရှင့်18သိန်းဝန်းကျင်လေးနဲ့ရပါမယ်เนาะဒီဘက်က handling လေးဆိုရင် तू ကဘောလုံး handling လေးလုံးဝကို white ကိုမလာတော့လေး तू ကဘောလုံးတစ်လုံးရှိစီတိုင်းမှာဆက်ဖြက်လေးထည့်ပေးထားတဲ့အတွက်ကြောင့်မလို့လုံးဝကိုဆက်ဖြက်လေးနဲ့ဝတ်လိုက်ရင်လုံးဝလာတော့လေးအဲ့ဒီဆိုရင် grand chain လေးကလည်း5 grand စုံစုံလေးပဲရှိရတဲ့အတွက်ကြောင့်မလို့ဒီနည်းနဲ့ license ကြီးနဲ့ဆိုရင်16သိန်းဝန်းကျင်လေးနဲ့ရပါမယ်ရှင့်16သိန်းဝန်းကျင်လေးနဲ့ရပါမယ်เนาะတိုင်းပြည့်တက်တဲ့ဆိုရင် screen shot လေးရိုက်ပြီးတော့ pay messenger လေးကိုတစ်ချက်လောက်သွားပေးပါရှင့်ဒါလေးကကြတော့ adjust ပါတဲ့အတွက်ကြောင့်မလို့လက်အတိုင်းလေးတွေဆိုလည်းမတော်မစိတ်မပူရပါဘူးရှင့်တော်မစိတ်မပူရပါဘူးเนาะမတော်မစိတ်မပူရပါဘူးရှင့်ညီမလေးပင်ရဆွဲကြိုးလေးရဆိုရင် तू က white color လေးเนาะဘရက်ပုံစံလေးသွားထားရရှင့်ဘရက်ပုံစံလေးသွားထားရเนาะဒီနည်းနဲ့ license လေးနဲ့ဆိုရင်ဒါလေးကို6သိန်း16သိန်းဝန်းကျင်လေးနဲ့ယူပါရှင့်16သိန်းဝန်းကျင်လေးနဲ့ရပါမယ်เนาะ16သိန်းဝန်းကျင်လေးနဲ့ယူပါရှင့်16သိန်းဝန်းကျင်လေးနဲ့ရပါမယ်ရှင့် line မကောင်းဘူးလေကြိုးလေးတွေပြန်ပြပေးပါဟုတ်ကဲ့မမပြပေးပါမယ်ရှင့်ချစ်ချင်တာလေးတွေကို comment လေးမှာတစ်ချက်လောက်မမေးထားပါဘူးเนาะပြန်ပြပေးပါမယ်ရှင့်ဒါလေးဆိုရင်ဘောလုံးပတ်ချာလေးဆွဲကြိုးလေးเนาะဘောလုံးပတ်ချာလေးဆွဲကြိုးလေးပါရှင့်ဒီကဘောလုံးလေးကပတ်ချာလေးလေးเนาะလုံးဝဘောလုံးပတ်ချာလေးဘောလုံးလေးနဲ့ကြည့်ပဲဆွဲထားတာဒါလေးဆိုရင်သူက grand chain လေးရဆိုရင်လည်းသူက silver grand chain လေးရှိမယ်ရှင့်ဒီနည်းနဲ့ license လေးနဲ့ဆိုရင်23သိန်းကြော်ကြော်လေးနဲ့ရမယ်ရှင့်23သိန်းကြော်ကြော်လေးနဲ့ရပါမယ်ရှင့်ဒီနည်း license လေးနဲ့ဆိုရင်23သိန်းကြော်ကြော်လေးနဲ့ရပါမယ်ရှင့်သူကဘောလုံးပတ်ချာလေးလေးเนาะလုံးဝလာတော့လေးဒါလေးဆိုရင်အရှိလေးက18လက်မှလဲပေါ်ဆိုင်เนาะ18လက်မှလဲပေါ်ဆိုင်ရပါမယ်ရှင့်လုံးဝကိုချက်စရာလေးဆွဲသီးလေးနဲ့ပဲထည့်ဝင်မလားဒါမှမဟုတ်ရင်ကြိုးကြီးပဲဝင်လဲလာရင်เนาะဒါလေးဆိုရင်ကြိုးကြီးပြီးဝင်ဆွဲသီးလေးနဲ့ထည့်ဝင်လုံးဝလာတော့လေးစိုင်းနေတဲ့ဆိုရင်စကွေရှော်လေးရိုက်ပြီးတော့ပေးမယ်စင်တာလေးကိုတစ်ချက်လောက်တောက်ပေးပါရှင့်ဘလင်ဘလင်ကြိုးလေးတွေပြပေးပါအောင်ညီမလေးဘလင်ဘလင်ကြိုးလေးတွေကမမနောက်လိုက်လေးမှာဝင်ပြီးတော့ချစ်ပေးပါရှင့်ထောင်မီကြိုးလေးတွေပြပေးပါဟုတ်ကဲ့မမပြပေးပါမယ်ရှင့်မမရှမ်းမလေးရပါမင်္ဂလာပါ။ Okay မမမင်္ဂလာပါရှင့်။ဒီမှာနောက်လိုက်လေးတွေမှာဝင်ပြီးတော့ကြည့်ပြပါအောင်เนาะ။တချို့ပစ္စည်းလေးတွေဆိုရင်တောင်မီကျိုးလေးတွေဆိုရင်နောက်လိုက်လေးမှာဝင်ပြီးတော့ကြည့်ပြပါအောင်ရှင့်။ဒါလေးဆိုရင်သူကဂုံးပုံစံလေးเนาะ20လေးက20နကလေးကဂုံးပုံစံလေးဒါလေးဆိုရင် grand chain လေးက1 grand စုံစုံလေးရှိမယ်ရှင့်ဒီနည်းနဲ့ license လေးနဲ့ဆိုရင်ဒါလေးကို9သိန်းဝန်းကျင်လေးနဲ့ရပါမယ်ရှင့်
ငါသိဝင်းကြီးလေးနဲ့ရမယ်နော်ဒါလေးဆိုရင် तू ကဝိုက်ကိုမှာခုံပုံစံလေး तू ခုံပုံမှာဆက်ဖြက်လေးနဲ့ဆိုကြဝိုင်းလုံးဝပေါ်တော်လေးပဲလုံးဝပေါ်တော်ချစ်စရာလေးနော်ဒါလေးဆိုရင် तू က daily 6ဝေလို့လည်းရရပေါ့ပေါ့ပပဝေလို့ရရနော်ဒါလေးဆိုရင် तू ကဖောက်ဆိုလေးဖြစ်တဲ့အတွက်ကြောင်းမလို့နားလေးနဲ့ဆိုရင် fitting ကြနေမှာလုံးဝကက်ကက်လေးလုံးဝအဲ့လိုနှစ်ပေါက်ကျဲသွားတာကြီးဘာညာလုံးဝမရှိဘူး तू က fitting လေးใจนิดๆเลยส่วนสกรีนช็อตนี้ย้ายไปย่อเป้เมสเซนเจอร์นี้ก็จะเสร็จแล้วตัดไปบาရှင်แล้วดีเมสเซเวลี่อ่ะส่วนดูว่าพอกสุเลยเนาะลงว่าอูอตูช็อตลงดูย้ายได้แล้วส่วนนิ่มป่วนมงเลยนิ่มป่วนเลยนิ่มป่วนเลยแล้วส่วนปิ่นโกเลยดีกรันซูซูลีเนี่ยส่วนตัวต้องไม่วิ่งใหญ่เนี่ยยามเลยရှင်ดีไซน์ส่งกาลาส่งอย่างส่งชื่อไปเลยရှင်ใจนิดๆแต่ส่วนสกรีนช็อตนี้ย้ายไปย่อเป้เมสเซนเจอร์นี้ก็ตัดไปย่อไม่ไปบาရှင်ดีไซน์ส่งกาลาส่งชื่อไปมั้ยရှင်မမကျူလီပြပေးမယ်เนาะဒါလေးဆိုရင်မမကျူလီလုံးဝကိုပေါ်တော့ပဲဝေးရကြည့်ကြည့်ဒါလေးဆိုရင်ဂရမ်ချီလေးရဆိုရင်လည်း तू က28ဂရမ်ကြော်ကြော်လေးရှိမယ်ရှင့်28ဂရမ်ကြော်ကြော်လေးရှိမယ်เนาะဒီနေ့ည license ပြီးမယ်ဆိုရင်80ကြော်လေးနဲ့ရမယ်ရှင့်80ကြော်လေးနဲ့ရပါမယ်ရှင့် तू ကမမကျူလီ तू ကဂရမ်ချီက28ဂရမ်ကြော်ကြော်လေးရှိမယ်ရှင့်ဒီနေ့ည license ပြီးမယ်ဆိုရင်80ကြော်ကြော်လေးနဲ့ရပါမယ်ရှင့်80ကြော်ကြော်လေးနဲ့ရပါမယ်ဒါလေးဆိုလုံးဝเนาะနှာတော့ပဲ तू ပွဲတဲ့ဝေလို့လည်းအဆင်ပြေရယ်ဆွဲချိ ု းကြီးပဲဝင်ကိုထဲနေရဆွဲသေးလေးနဲ့ပဲထဲဆွဲဆွဲဆွဲချိုးကြီးပဲဝုတ်ဝုတ်လုံးဝကိုပေါ်တော့ကြိုင်းနေတဲ့ဆိုရင်စကရီရှော့လေးရိုက်ပြီးတော့ပြင်မစင်စာလေးကိုတစ်ချက်လောက်သွားပြပါရှင့်မနေ့ရောအန်မီလေးတွေကပြန်ပြီးတော့စာလေးပြန်ကြပြပါလိမ့်မယ်နော်ဒါလေးဆိုရင်ဘရိတ်ဒါဂျူလေး white gold မှာဘရိတ်ဒါဂျူလေးဒါလေးဆိုရင် grand chain လေးက तू ကစက်ခွန် grand စွန်းစွန်းလေးရှိမယ်ရှင့်စက်ခွန် grand စွန်းစွန်းလေးရှိမယ်เนาะစက်ခွန် grand စွန်းစွန်းလေးရှိမယ်ရှင့်ရင်းညလိုက်စင်းစင်းလေးနဲ့ဆိုရင်52သိန်းဝန်းကျင်လေးနဲ့ရပါမယ်ရှင့်52သိန်းဝန်းကျင်လေးနဲ့ရပါမယ်ဘရိတ်ဒါဂျူလေးเนาะလုံးဝလှတော့လေး तू ကကြတော့အရှိလေးက18လက်မလေပေါ်ဆိုင်လေးရှင့်18လက်မလေပေါ်ဆိုင်လေးเนาะလုံးဝလှတော့လေးအပြင်မှာဆိုရင်လုံးဝတော်တော်လေးကိုတိုင်เนาะဝတ်ထားရင်လုံးဝပေါ်တော့ပဲဆွဲကြိုးကြည့်ပဲဝင်ကိုပေါ်နေရလုံးဝချစ်စရာလေးပွက်တဲ့ဝဲလို့လည်းအဆင်ပြေတယ် daily ပဲ6ဝဲဝဲလုံးဝလာတယ်နှစ်ကွင်းစေးတင်တာလေးပြပေးပါဟုတ်ကဲ့စေးလေးတင်တာလေးပြပေးပါမယ်ရှင်ကြိုင်နေတဲ့ဆိုရင်စကွင်ရှော်လေးရိုက်ပြီးတော့ပေးမယ်စင်ညာလေးကိုတစ်ချက်လောက်သွားပြပါရှင်ဒက်ကရန်ကို3သိန်းဝင်းချင်ပါရှင်ဒက်ကရန်ကို3သိန်းဝင်းချင်ပါရှင်အရောက်လေးလေးရာဆိုရင်ညီမတို့ရှင်တဲ့ဒုက္ခမှာဆိုရင်တသိန်းကိုအပီရောက်မှာတက်တောင်းလဲမယ်ဆိုရင်တသိန်းကို9000ကိုပဲကြပါမယ်ရှင်ตัวอายอกแต่ละอายอกแล้ဆိုရင်လည်းအရန်တက်တာရယ်เนาะအယောင်10%အလဲကို5%ပဲရှိပါရဲ့ရှင့်မမတို့ကပါဆန့်လေးနဲ့မရောချင်ဘူးဆိုရင်အခြေခံ market ပေါင်စီလေးနဲ့လည်းပြန်ပြီးတော့ဝယ်ပေးပါရဲ့ရှင့်ညီမတို့ရှင်တဲ့ဒုက္ခမှာဆိုရင်အယောင်လဲလည်းအရန်တက်တာရဲ့အပြင်ကိုအခြေခံ market ပေါင်စီပြီးတော့ပါဝယ်ပေးနေပါပြီရှင့်ကြားထားရဲ့ဂျူလီယာဘယ်လောက်လဲကြားထားရဲ့ဂျူလီယာ900လောက်ဂျူလီပရိတာဂျူလီဆိုမမ50ဝန်းကျင်နေနဲ့ရပါမယ်ရှင့်လုံးဝကိုပေါ်တော့ပါရှင့်ကျန်နေတဲ့တဲ့ဆိုရင်စက်ခင်ကျော်လေးရိုက်ပြီးတော့ပြင်မစင်တာလေးကိုတစ်ချက်တော့သွားပြပါနော်မမမနေ့9နာရီနေပြီးတော့ညနေ9နာရီအထိအန်မီလေးတွေရာစာလေးပြန်ကြပြပါလိမ့်မယ်ရှင့်ချစ်စင်တာလေးတွေကိုလည်း comment ဒီမှာတစ်ချက်လောက်မှမေးကြပါအောင်နော်နှကွင်းလေးပြန်ပြပြမယ်နော်နှကွင်းလေးဆိုရင်ဈေးတင်တာလေးဆိုဒါလေးလာပါရဲ့ရှင့်တက်တုပ်လေးပြပြပါပြပြပါမယ်နော်တုတ်တုတ်ထက်ထက်လေးပြပြပါမယ်ရှင့်ဒါလေးဆိုရင်တုတ်တုတ်ထက်ထက်လေးနော်လုံးဝချစ်စရာလေးตัวอัจฉิปုံเลยตัวมั้ยตัว grand chain ส่วนเลย1 grand จ่อๆ2 grand นี่ว่าရှိရဲ့ရှင့်လေးနဲ့ license นี่เนี่ยส่วนရင်4တိန့်ซุนซุนนี่เนี่ยရပါမယ်เนาะ4တိန့်ซุนซุนนี่เนี่ยရပါမယ်ရှင့်ဒီနှကွေးပုံစံนี่ဆိုလုံးဝလာတော့လေးใจนี่တက်ๆส่วนရင်สกรีนช็อตလေးย้ายပြီးတော့ပြင်မစင်ญาလေးကိုตั้วပြပါရှင့်โจปုံนี่เนี่ยပြပြပါမယ်เนาะជីจินาလေးတွေကို comment လေးမှာတစ်ချက်လောက်မိုင်းပြပြပါရှင့်ဘယ်လိုပုံလေးရှင့်ချက်ပြပါမယ်ဘယ်လိုပုံစံလေးတွေလဲတစ်ချက်လောက်လဲပြောပြအောင်เนาะမမလက်စုပ်လေးရဆိုရင်ဒီလက်စုပ်လေးဆိုရင် तू က crown ပုံစံလေးသွားမယ် तू က yellow ကို crown ပုံစံလေး grand chain လေးရဆိုရင် तू က1 grand ကြော်ကြော်လေးရှိမယ်ရှင့် grand chain လေးဆိုရင်1 grand ကြော်ကြော်လေးရှိမယ်ဒီနေ့ည license လေးနဲ့ဆိုရင်၄သိန်းစုစုလေးနဲ့ရမယ်ရှင့်၄သိန်းစုစုလေးနဲ့ရပါမယ်เนาะညီမလေးရေးတယ်မမတုံတုံလေးနေပြီးတော့လာဖို့ရှိလာဟုတ်ကဲ့နေပြီးတော့လေးမှကြာတော့မမဟုတ်လာဖို့ရှိပါရဲ့เนาะနေပြီးတော့လေးကိုလာဖို့ရှိပါရဲ့ရှင့်ဆရာဝဲတော်လေးလည်းလုပ်ဖို့ရှိပါရဲ့เนาะအများကြီးလာဖို့ရှိပါရဲ့ကောင်းစုပါပါအရှိလေးပြပေးပါဟုတ်ကဲ့မမပြပေးပါမယ်ရှင့်ဒါလေးဆိုရင်
သူက4000ပုံစံလေးကိုမှဆက်ဖြက်လေးနေနော်လုံးဝအောင်သူကအထဲမှာပါဆက်ဖြက်လေးလုပ်ပေးထားတဲ့အတွက်ကြောင့်မလို့လုံးဝပေါ်တယ်အထဲရောအပြင်ဒါလေးဆို grand chain လေးရဆိုရင်လည်းသူက1 grand ဆင်းလေးရှိမှရှင့်ဒီနေ့ကျ license လေးနဲ့ဆိုရင်3သိန်းဝင်းကျင်လေးနဲ့ရပါမယ်ရှင့်3သိန်းဝင်းကျင်လေးနဲ့ရပါမယ်เนาะဒီလို design မျိုးဒီလိုအဟံမျိုးလုံးဝလာတော်လေး white gold လေးเนาะ chain နဲ့တက်တက်ဆိုရင် screenshot လေးရိုက်ပြီးတော့ payment signal လေးကိုတစ်ချက်လောက်သွားပေးပါရှင့် chain နဲ့တက်တက်ဆိုရင် screenshot လေးရိုက်ပြီးတော့ payment signal လေးကိုတစ်ချက်လောက်သွားပေးပါရှင့်ခေါင်းစုပ်ကိုအပါအရှိရှိလေးပြပေးပါမယ်เนาะပြပေးပါမယ်ရှင့်ရှင်းနာလေးတွေကိုလည်း comment လေးမှာတစ်ချက်လောက်မှမေးကြပါအောင်ရှင့်ရှင်းနာလေးတွေအကုန်လုံးကိုပြပေးပါမယ်နော်မမမိုင်းရေးရှာပေါ်မှာမူတည်ပြီးသွားတော့အရေးကြရည်လည်းအများကြီးအချပြီးမှဖြစ်တယ်လို့ဖုန်းမီလက်ဆောင်ကန်ဆယ်မေးလေးလည်းအများကြီးဖောက်ပြီးမှဖြစ်တဲ့အတွက်ကြောင့်မလို့များများလေးရှယ်ပေးကြပါအောင်ရှင့်လိုင်းမကောင်းလို့ခုမှကြည်ရဲဟုတ်တယ်မမလိုင်းမကောင်းရှင့်ခုနကတော့ပပလေးကိုကျိုးရှင်နဲ့ကောင်းစုဆိုင်လေးဆိုရင်မမဒါလေးယူရှင်ဒါလေးဆိုရင်သူက23လဲမှာကောင်းစုဆိုင်လေးเนาะ grand chain လေးရဆိုရင်လဲ7 grand ကျော်ကျော်လေးရှိမယ်ရှင်ဒီညလိုက်စီးစီးလေးနဲ့ဆိုရင်ဒါလေးကို22သိန်းဝင်းကျင်လေးနဲ့ရပါမယ်ရှင်22သိန်းဝင်းကျင်လေးနဲ့ရပါမယ်เนาะသူကကောင်းစုဆိုင်လေးလုံးဝလာတော်လေးတော်တော်လေးလာရင်เนาะသူကကြတော့ဆွဲဆွဲကျိုးချီပဲဆွဲရင်ကိုသူကနေတိုင်းချဝင်လို့ရတယ်ဘာမှမဟုတ်ဘူးဆွဲတီးလေးနဲ့ဆိုရင်လဲသူကတော်တော်လေးလာတယ်ကောင်းစုဆိုင်လေးเนาะဒါလေးရှိပါတယ်ရှင်ခုနလပိုင်းလေးကိုလာဖို့ရှိလားခုနလပိုင်းလေးကိုလာဖို့ရှိပါလေရှင့်အများကြီးရှိပါလေရှင့်ဆိုင်လေးညာကြတယ်လေအများကြီးခွင့်တော်ဝရှိတယ်လို့ဇီယံပွဲတော်လေးညာလေအများကြီးလုပ်ဖို့ရှိရတဲ့အတွက်ကြောင့်မလို့ရှိပါရင်နော်မမလက်စုလေးပြန်ပြပေးလိုက်မယ်နော်လက်စုလေးဆိုရင်ဒါလေးဆိုရင်နှစ်တန်းသွားပုံစံလေးသူကနှစ်ကွင်းဆက်ပုံစံလေးနော်တစ်ကွင်းနဲ့ဟိုမှာနှစ်ကွင်းဆက်ပုံစံလေးသူကပပလေတိုင်းမှာဆက်ဖြက်လေးလုပ်ပေးထားတဲ့အတွက်ကြောင့်မလို့ဝင့်ရုံကပေါ်တော့ပဲဒီလက်စုလေးဆိုရင်ကြားရောမှာဝင်လို့ရတယ်เนาะကြားမှာဝင်လို့ရတယ်ရှင့် grand chain လေးကဆိုရင်လည်းသူက2 grand ဆွန်းဆွန်းလေးရှိမယ်ရှင့်ဒင်းညလိုက်စင်းလေးနဲ့ဆိုရင်6သိန်းဝင်းချင်လေးနဲ့ရပါမယ်ရှင့်6သိန်းဝင်းချင်လေးနဲ့ရပါမယ်เนาะလုံးဝလာတော့လေးကြိုင်းနေတဲ့တဲ့ဆိုရင် screenshot လေးရိုက်ပြီးတော့ payment signal လေးကိုတစ်ချက်လောက်သွားပေးပါရှင့် payment signal လေးကိုတစ်ချက်လောက်သွားပေးပါเนาะဆွဲသီးမလို့လဲဆွဲကြိုးလေးဆိုရင်ဒါလေးကြီးရှူပါရှင့်ဒါလေးဆိုရင် तू ကဘေးရပုံစံလေးသွားရယ်เนาะဆွဲသီးလုံးဝမလို့ तू ကအသေးပုံစံလေးအသေးပုံပုံစံဟိုမှာအောက်ကဖော်လုံးလေးနေတယ်လုံးဝလာတော့လေးဒါလေးဆိုရင် grand chain လေးရဆိုရင် तू က3 grand ဆွန်းလေးရှိမယ်ရှင့်ဒီနေ့ရ license လေးနဲ့ဆိုရင်7သိန်းဝင်းကျင်လေးနဲ့ရပါမယ်ရှင့်7သိန်းဝင်းကျင်လေးနဲ့ရမှာเนาะဒီလိုပုံစံလေးဒါလေးဆိုရင်ဆွဲသီးလုံးဝမလို့ तू က daily 6ဝင်လို့လဲ SMB ရဲ့တင်တန်းသွားရုံသွားဒါမှမဟုတ်ရင်ပွဲတက်ပြီးဝင်မယ်ဆိုရင်လဲဝင်လို့ရတယ် तू ကလုံးဝလာတော့လေเนาะចိုင်းနေတဲ့ဆိုရင် screenshot လေးရိုက်ပြီးတော့ payment signal လေးကိုတစ်ချက်လောက်သွားပေးပါရှင့်မမကြီးညာဟိုင်းနဲ့ဟုတ်ကဲ့မမမင်္ဂလာပါရှင့်မင်္ဂလာပါရှင့်ကြည့်ချင်တာလေးတွေကို comment လေးမှာတစ်ချက်လောက်မှန်းခဲ့ပေးပါအောင်ရှင့်ကြည့်ချင်တာလေးတွေကို comment လေးမှာတစ်ချက်လောက်မှန်းခဲ့ပေးပါအောင်ရှင့် phone mill lesson cancel လေးအတွက်လည်းဝင်လာပြီးဆိုတာနဲ့အသေးလေးတွေခဲလေးပြီးပြီးတော့ group လေးခု၅ခုမှာ public လေးနဲ့ထက်ခါထက်ခါလေး share ပေးပါအောင်ရှင့်မမစာတီးယာဟိုင်းနဲ့ဟုတ်ကဲ့မမမင်္ဂလာပါရှင့်မင်္ဂလာပါဆွဲသီးလေးတွေပြပေးမယ်เนาะဆွဲသီးလေးတွေပြပေးပါမယ်ရှင့်ဒီဆွဲသီးလေးอ่ะဆိုရင် तू อ่ะ3 color ဆွဲသီးလေးเนาะ तू อ่ะ yellow ကိုရယ် white ကိုရယ် pink ကိုရယ်ဆိုပြီး3 color ဆွဲသီးလေးဒါလေးဆိုရင် तू อ่ะ grand chain လေးอ่ะဆိုရင်လည်း तू อ่ะ4 color စွန်းလေးရှိမယ်ရှင့်ဒီညလိုက်စင်းလေးနဲ့ဆိုရင်7သိန်းဝင်းကျင်လေးနဲ့ရပါမယ်ရှင့်7သိန်းဝင်းကျင်လေးနဲ့ရမယ်เนาะဒီလိုပုံစံလေးကိုလုံးဝ तू อ่ะထက်ထက်လေးဝတ်လို့ရတယ်ကြောက်ကြောက်လေးထက်ထက်ကြောက်ကြောက်လေးဝတ်လို့ရတယ်ဒီလိုဆွဲသီးလေးတွေဆိုရင်လာတော့လေးเนาะတိုင်းနေတဲ့တဲ့ဆိုရင် screenshot လေးရိုက်ပြီးတော့ pay messenger လေးကိုတစ်ချက်လောက်သွားပေးပါရှင့်ဆက်သက်သိဝင်းရှင်နေနေရပါတယ်เนาะဒါလေးဆိုရင်ဒါလေးဆိုရင်ပန်းမွေးပုံစံလေးเนาะပန်းမွေးပုံစံလေးဒီလိုပုံစံမျိုးတွေဟိုမှာ तू อ่ะနှက်ခက်လေးလက်ရှိရယ်เนาะဒါလေးကကြတော့ဆွဲသီးလေး white gold လေးဒါလေးဆိုရင် grand chain လေးက2 grand စွန်းစွန်းလေးရှိမယ်ဒီညလိုက်စင်းစင်းလေးနဲ့ဆိုရင်6သိန်းဝင်းကျင်လေးနဲ့ယူပါရှင့်သူကပေါ့ပေါ့ပါပါဆွဲလို့ရရယ်နော်ပေါ့ပေါ့ပါပါဆွဲလို့ရရယ်ဒါလေးဆိုရင်လည်းလုံးဝလာတော့လေးတိုင်းနေတဲ့တဲ့ဆိုရင် screenshot လေးရိုက်ပြီးရော pay messenger လေးကိုတစ်ချက်လောက်သွားပေးပါရှင့်တိုင်းနေတဲ့တဲ့ဆိုရင် screenshot လေးရိုက်ပြီးရော pay messenger လေးကိုတစ်ချက်လောက်သွားပေးပါဖုန်းမေးလက်ဆောင်ကစမ်းမေးလေးအတွက်ဝင်လာပြီးဆိုတာနဲ့အသေးလေးတွေကလေးပြီးပြီးတော့ group လေးခု၅ခုလေးမှာပပ္ပီလေးနဲ့ထက်ခါထက်ခါလေးရှယ်ပေးကြပါအောင်ရှင့်မမတို့ရဲ့ share ပုံမှန်မူတည်ပြီးတော့အေးချလေးလည်းအများကြီးရောင်းချပေးတော့မှာပဲဖြစ်ပါရဲ့
ထက်ခါထက်ခါလေး share ပေးကြပါအောင်ရှင်ဒီဆွဲသီးလေးရဆိုရင် तू ကအဝိုင်းအောင်မှာကျဲပုံစံဆွဲသီးလေးလုံးဝအောင်အထည့်ရကြတော့ तू ကကျဲပုံစံလေးသွားထားတာရှေ့လိုကိုလေးเนาะတော်တော်လေးလိုက်ဒါလေးဆိုရင် grand chain လေးက2 grand ဆင်းလေးရှိမယ်1 grand ကြော်ကြော် 2 grand ဆင်းလေးရှိမယ်เนาะဒီနေ့ညလိုက်ဆင်းဆင်းနဲ့ဆိုရင်5သိန်းဝန်းကျင်နေနဲ့ယူပါရှင့်5သိန်းဝန်းကျင်နေနဲ့ရပါမယ်ကျိုးတုတ်တုတ်လေးပြတ်ပေးပါဟုတ်ကဲ့မမပြတ်ပေးပါမယ်ရှင့်ကျိုးတုတ်တုတ်လေးလည်းရှိပါရဲ့အများကြီးပြတ်ပေးပါမယ်เนาะမလေးမြန်ဆွေကြိုးလေးဆိုရင် तू ကဘေးရပုံစံလေးတော့ထားရင် तू ကပတ်ချာတယ်မှာကြတော့ဘောလုံးလေးနေနဲ့အလေးမှာကြတော့နှစ်ကြိုးတန်းလေးနှစ်ကြိုးတန်းလေးလုံးဝအောင်လာတော့လေးလုံးဝလာတော့လေးကရန်ချင်လေးရဆိုရင်လည်း तू က6 grand ကြော်ကြော် 7 grand လေးပါရှိရဲ့ဒီညလိုက်စင်းစင်းလေးနဲ့ဆိုရင်19သိန်းနဲ့မှာ19သိန်းဝင်းချင်နေနဲ့ရပါမယ်ရှင့်19သိန်းဝင်းချင်နေနဲ့ရပါမယ်19သိန်းဝင်းချင်နေနဲ့ရပါမယ်ရှင့်ချစ်တယ်နော်ဟုတ်ကဲ့မမချစ်ပါရဲ့ရှင့်ကျိုးလေးတွေကတုတ်တုတ်ထထလေးတွေပြပေးပါဆိုတော့ခုနကပြရတယ်ပန်းမွင့်ထက်ကြီးရရှိသေးလားပန်းမွင့်လေးတွေကမမဒီလိုဒီဇိုင်းလေးတွေလာတယ်ရှင်တော့ပန်းမွင့်လေးတွေကကြတော့ဒီဇိုင်းလေးကအဲ့အဟန်တော့ပဲလာသေးရဲ့ရှင်သူကကြတော့ငကက်လေးနဲ့ကက်ပဲဖြစ်သွားတာပေါ့ငကက်ကလည်းအဟန်သေးရဲ့ဆိုတော့ပန်းမွင့်လည်းအဟန်သေးသေးလေးအချစ်ပုံစံလေးတွားထားရဲ့ရှင်သူကအဟန်သိမ့်ထုတ်ထားအချစ်ပုံစံလေးတွားထားပါရဲ့နော်ဟယ်လိုဟုတ်ကဲ့ခုနကပြထားပန်းမွင့်ထက်ကြီးရလေးတွေကမရှိသေးပါဘူးနော်မမပုံစံလေးကသူကအချစ်လေးတွားထားလို့ပါကျိုးလေးတွေကတုတ်တုတ်ထထလေးပြပါဆိုလို့ပြပေးလိုက်ပါပြီ။ဒါလေးဆိုရင် तू ကလုံးဝတုတ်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 ထထလေး grand chain ဆိုရင် 15 grand ကျော်ကျော် 16 grand နီးပါရှိရဲ့ရှင့်။ဒီနေ့က license ကြီးနဲ့ဆိုရင် 46 သိန်းဝန်းကျင်နေနဲ့ယူပါရှင့်။ 46 သိန်းဝန်းကျင်နေနဲ့ရပါမယ်။ तू ကဘောလုံးနဲ့အိုးစီလေးနေနဲ့ဆက်ထားတာ။ तू ကဘောလုံးနေရောအိုးစီရောတစ်လုံးချစီတိုင်းမှာ तू ကဆက်ဖြတ်လေးတွေထည့်ထားတဲ့အတွက်ကြောင့်မလို့လုံးဝပေါ်တော့လုံးဝပေါ်တော့လေးနော်။ကြိုင်နေတဲ့တဲ့ဆိုရင် screenshot လေးရပြီးတော့ payment signal လေးကိုတစ်ချက်လောက်တွားပေးပါရှင့်။ဟုတ်မန်လေးဆိုင်လေးစာလေးက39လမ်း85လမ်းတောင်မှာရှိပါရဲ့ရှင့်မန်းမြို့ကြီးနားလေးပါပါနော်39လမ်း85လမ်းတောင်လေးမှာရှိပါရဲ့ရှင့်အခုကကြာတော့ဗမဆိုင်အမှန်ငါးလေးရလွတ်နေရပါရှင့်ပြည်ဦးလင်ခဲလဲလဲဇီတိမိသက်အနီဆိုင်အမှန်ငါးရွှေနေတုခအမခန့်ရှိစိတ်ရွှေနေတာဆိုင်ကနေပြီးတော့လွတ်နေတာပါရှင့်အခုကပြည်ဦးလင်လေးကနေပြီးတော့လွတ်နေကြပါ။ဖုန်းလေးရှယ်ပေးပါရှင်ဖုန်းလေး။များများလေးရှယ်ပေးပါနော်ဖုန်းလေးလေး cancel မေးလေးဖောက်ရဲမဲ့အတွက်ကြောင့်မလို့များများလေးရှယ်ပေးပါရှင်။ရှယ်ရပေါ်ရဲ့သူကိုမှလက်ဆောင်လေးပေးမှဖြစ်ပါရဲ့။အသေးလေးကလေးလေးအများကြီးပေးပြီးတော့ခလူလေးကငါးခုလေးမှာ public လေးနဲ့ထက်ခါထက်ခါလေးရှယ်ပေးကြပါအောင်ရှင်။ဖုန်းလေးလက်ဆောင် cancel မေးလေးအတွက်များများလေးရှယ်ပေးကြပါအောင်။ဟုတ်ဖုန်းမီလက်ဆောင်ကဆယ်မီလေးအတွက်အတိနံပါတ်လေးဆက်ပြီးတော့မန်လို့ရပါပြီရှင်အတိနံပါတ်လေးဆက်ပြီးတော့မန်လို့ရပါပြီเนาะဖုန်းမီလက်ဆောင်ကဆယ်မီလေးအတွက်များများလေးရှယ်ပြီးတော့အတိနံပါတ်လေးတွေမန်ပေးလို့ရပါပြီရှင်ဖုန်းမီလက်ဆောင်ကဆယ်မီလေးအတွက်များများလေးရှယ်ပြီးတော့အတိနံပါတ်လေးမန်ပေးလို့ရပါပြီဆက်ပြီးတော့မန်လို့ရပါပြီရှင်နကလေးတွေပြန်ပြပေးမယ်နော်နကလေးဆိုရင်ဒါဆိုရင်တွေ့ရပုံစံနကလေးသူကတွေ့ရပုံစံလေးသူကအတွေးမိုင်းမှာဆက်ဖြတ်ထည့်ပေးထားတဲ့အတွက်ကြောင့်မလို့အဝေးကနေချင်းလုံးဝပေါ်တော့ပဲအဝေးကနေချင်းပေါ်တော့တယ်တော်တော်လေးလာရင်နော်ဒါလေးဆိုရင် white ကိုလေး तू ကနဘိတ်ကဆိုရင်လုံးဝဖောင်းနှံအရှိပဲဖောက်ဆုပ်ဝစ်လို့ရတယ်ဖောင်းနှံဆိုလည်းအရှိပဲနော်ဒီညလိုက်စင်းစင်းနဲ့ဆိုရင်ဒါလေးကို6သိန်းမပြည့်တဲ့စီလီနဲ့ရမယ်ရှင်6သိန်းမပြည့်တဲ့စီလီနဲ့ရပါမယ်နော်ဆန်ကစ်တီးတဲ့ဆန်ကစ်တီးဒူရင်တီးမင်းကိုတီးမဟုတ်သေးပါဘူးရှင့်မဟုတ်သေးပါဘူးเนาะဒူရင်တီးလည်းမဟုတ်သေးပါဘူးမင်းကိုတီးလည်းမဟုတ်သေးပါဘူးရှင့်ရှယ်ယာလေးပုံမှာရမယ်เนาะမမရှယ်ယာလေးပုံမှာရပါမယ်ရှင့်ကနက်ဆိုတီးမဟုတ်သေးပါဘူးရှင့်တော့ဖန်လေးတွေလည်းအများကြီးပဲเนาะရှယ်ထားရဲ့ချစ်လိုက်တာနင်းတီးမဟုတ်သေးပါဘူးရှင့်မင်းကိုတီးလည်းမဟုတ်သေးပါဘူးများများလေးရှယ်ပြီးတော့မှန်ပေးပါအောင်ရှင့်ခဝဲတီးလည်းမဟုတ်သေးပါဘူးရှင့်စားလို့ရတဲ့အတီလေးနော်ပိုးစားဒီမပေးပါဘူးရှင့်ကြက်မောက်လည်းမဟုတ်သေးပါဘူးဖုံလုံးဒီမဟုတ်သေးပါဘူးရှင့်ငကမောက်ဒီလည်းမဟုတ်သေးပါဘူးချင်းစော်ကားဒီလည်းမဟုတ်သေးပါဘူးရှင့်ရုံးပရိဒီမဟုတ်သေးပါဘူးသူကအတီးပါမှအတီးပိုင်း3လုံးအတီးမပါဘဲနဲ့ဆိုရင်2လုံးအတီးပေါ်မှနံပါတ်3လုံးနဲ့အတီးပေါ်မှနံပါတ်3လုံးနဲ့
share လေးပုံမှာရပါမယ်เนาะ share လေးပုံမှာရပါမယ်ရှင်ရှင်ရလေးပုံမှာရပါမယ်ရှင်ရှင်ရလေးပုံမှာရပါမယ်ပန်းဒီမဟုတ်သေးပါဘူးကြောက်ချာသေးလည်းမဟုတ်သေးပါဘူးရှင်တက်တူသေးမဟုတ်သေးပါဘူးရှင်ပန်းဒီမဟုတ်သေးပါသူကအသီးပါမှာနာမည်လေးက3လုံးပဲရှိမယ်ရှင်အသီးပါမှာနာမည်လေးက3လုံးပဲရှိပါမယ်ရှင်15ဘေးလိုက်မရှိတော့ဘူးလားနောက်လိုက်လေးမှာဝင်ပြီးကြည့်ပေးပါရှင်အခုကကြတော့အရာကိုလည်းအရန်တက်တာတယ် white go light လေးပဲဖြစ်ပါတယ်ရှင် white go light လေးပဲဖြစ်ပါတယ်ပင်မယ်ဒီလည်းမဟုတ်သေးပါဘူးမမုံဒီမဟုတ်သေးပါဘူးတက်တော်ဒီလည်းမဟုတ်သေးပါဘူးရှင်ဒီမော်ဒီလည်းမဟုတ်သေးပါဘူးเนาะဒူရေမဟုတ်သေးပါဘူးရှင်သူကအသီးပါမှာနာမည်လေးက3လုံးနဲ့ရှိမယ်เนาะတက်တော်ဒီဟုတ်သေးပါဘူးရှင်မဟုတ်သေးပါဘူးမဟုတ်သေးပါဘူးမဟုတ်သေးပါဘူးရှင်တင်မော်ဒီလည်းမဟုတ်သေးပါဘူးတက်တော်ဒီလည်းမဟုတ်သေးပါဘူးရှင်တိတိနာမည်နှလုံးမဟုတ်ဘူးအသီးပါမှာနာမည်က3လုံးမမမဟုတ်သေးပါဘူးရှင့်မမဒီလည်းမဟုတ်သေးပါဘူးဖန်ခါလည်းမဟုတ်သေးပါဘူးများများလေးရှယ်ပြီးတော့မမမေးကြပါရှင့်ရှယ်ရလေးတွေကိုအများကြီးလိုချင်သေးပါရဲ့အသေးလေးကလေးလေးများများပေးပြီးများများရှယ်ပြီးတော့မမမေးကြပါရှင့်အချက်မပေးရတဲ့သူလည်းစိတ်ချမ်းသာပါဘောနော်များများလေးရှယ်ပေးပါဦးစီးလူဒီမဟုတ်သေးပါဘူးနော်မမပင်မဲ့ဒီမဟုတ်သေးပါဘူးရှင့်လိုက်ချီဒီလည်းမဟုတ်သေးပါဘူးတလဲဒီမဟုတ်ပါဘူးရှင့်တရက်ဒီမဟုတ်ပါဘူးဟုတ်သေးပါဘူးအတီးတွေကဒါလေးပဲထက်နေရယ်နောက်ထပ်အတီးလေးမှန်ကြပါအောင်မမန်းလေးလည်းမဟုတ်သေးပါဘူးဟုတ်သေးပါဘူးရှင်မြမြလေးရှယ်ပြီးတော့မှမမေးကြပါအောင်အတဲလေးကဲလေးပြပြတော့မြမြလေးရှယ်ပြီးတော့မမေးကြပါအောင်ရှင်မနီတည်းရယ်နော်မှန်နေတူမတွေ့သေးဘူးတဖန်လေးမဟုတ်သေးပါဘူးရှင်မဟုတ်သေးပါဘူးနော်မြမြလေးရှယ်ပြီးတော့မမေးကြပါမယဲသေးလေးမဟုတ်သေးပါဘူးရှင်မနီတရေနော်မနီတရေရှင့်ရှောက်ပန်းဒီမဟုတ်သေးပါဘူးနော်မန်ဂူဒီမဟုတ်သေးပါဘူးရှင့မဟုတ်သေးပါဘူးเนาะမဟုတ်သေးပါဘူးမဟုတ်သေးပါဘူးတရားမမှန်သေးပါဘူးမဟုတ်သေးပါဘူးရှင်မဟုတ်သေးပါဘူးတအားဒီမဟုတ်သေးပါငရုတ်ပြီးလည်းမဟုတ်သေးပါဘူးရှင် तू อ่ะမဆက်ဘူးလေစားလို့ရရဲ့ဒီကြွေးကောဒီမဟုတ်သေးဘူး तू อ่ะအေးလဲရှမ်းနေအေးရှမ်းနေအေးတက်လုံးဝဖြစ်ပြီဩဇာဒီမဟုတ်သေးဘူးရှင်ပေါင်းသေးပါအောင်เนาะမဟုတ်သေးပါဘူးသူရှင်းပုံလိုက်ဘယ်လိုဒီလိုရှင်းပုံလိုက်မဟုတ်သေးပါဘူးမဟုတ်သေးပါဘူးရှင်မဟုတ်သေးပါဘူးမှန်သွားပြီเนาะမှန်သွားပြီရှင့်ဒီမှာဖရဲသေးဆိုရင်အမမှန်သွားပါပြီရှင့်သူကရှယ်လဲရှယ်ပေးထားရယ်เนาะမှန်သွားပါပြီရှင့်ချူချူဆိုရင်တယောက်မှန်သွားပါပြီချူချူဆိုရင်မမမှန်သွားပါပြီရှင့်ဖရဲသေးပါเนาะဖရဲသေးလေးမှန်သွားပါပြီရှင့်ဖရဲသေးပါရှင့်ဖရဲသေးပါရှင့်ဖရဲသေးပါရှင့်ဒီလိုကြည့်နေရတာမသိဘူးမြောင်တရားဆိုလည်းပြောင်းပြန်ဖြစ်ပါတယ်ဖရဲဒီမှန်ရယ်เนาะမမကျူးကျူးဆိုရင်မမမှန်သွားပါပြီရှင့်ပင်လေးထောက်ထားပါရယ်เนาะမှန်သွားပါပြီရှင့်လိုက်လီကိုအစာဆုံးကြည့်ရှုပေးထားရတယ်ကိုစင်မျိုးတယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါရယ်ရှင့်အာကိုစင်မျိုးတွေစိတ်ချမ်းသာခြင်းဒုက္ခကိုယ်ကြံ့မှခြင်းဒုက္ခတွေပြေဆုံးကြပါစေလို့ဆုမွန်ကောင်းလေးတောင်းရင်းနဲ့လိုက်လီကိုအဆုံးသတ်ခွင့်ပြုပါတက်တာပါ